Let's go. คุณน่าร้องอ่ะแล้วก็ใช่ลีลีจะปีสวยกูชี้ใช่ลีลีจ้ะชี้ใช่ชี้ใช่แล้วเอาอีอลิ้นเจไม่กล้าบาชิ้นอีกแกงบ่เนาะอืมคุณน่ะงาฉี่เจ3จู5จู6จูโลชินเนี่ยดูนี่ลิอาชิ้นเท่าก็อย่างอผ่อนไลน์อมลิอย่างอผ่อนไลน์ซีเมนเนี่ยแท้อ่ะอย่างอผ่อนไลน์เนี่ยอ่ะอผ่อนไลน์อ่ะจ้ารออเมเรนปิสิไม่ဝင်อูบ่เนาะอิ่นโหลမျိုးลิอะลิดิ4อย่างมั้ยชื่อว่าล่ะหรอ4อย่างมั้ยถ้าเป็น5จู5จูเข้าไปเอาชอบมาจุหน่อยถ้าเป็นมาจุฮะถ้างาจุเจ็ดแท้อ่ะถ้าฉี่เจ็ดป่ะเนาะคุณน่ะเราเอ๊ะไม่ยอมนี่แหละคุณน่ะเรางาหัวบาแล้วก็เฉยเนี่ยไม่ถูกถ้าจะรอฉี่เจ็ดตัวจ้ารอตะกวินจีนซีโอ 12,000 เนี่ยมา500ไม่รู้ปกติยาวเนี่ยซีอ่ะรอ7เนี่ยป่ะเนาะ7เนี่ยตามปုံมันปုံมันสักนิด12,000นั้นนี่ซีตัดตัวหมด12,000นั้นเลยชื่อ12,000อ่ะจะอย่างอื่นไลน์ป่ะเนาะมอญญาติเมนกะลาบาถ้าจะเอาอย่างอผ่อไลน์เนี่ยอ่ะบาซีโป๋900กว่าเลยดีแท้ล่ะ3จู5จู6จูถ้าแม้อย่างไม่ส่งเนาะตัวอ่ะเลยญาติเลิโหป่ะเนาะอามาจะเอ้ม่ายดีแท้อ๋อแล้วแท้น้องนี่จะอย่างติดဝင်ออกมาล่ะดีแท้อ่ะจะเอาอย่างติดก็တော့ไม่ဝင်ได้ผู้จ้ามั้ยไม่ဝင်ได้ผู้ญาติอผ่อline ก็ตีตันออร่าขัดหมดแล้วอกุลอลอเซปิสิติมาโลไม่อยากดีโลเนาะถ้าจ้าတော့อกุอํามา5จูเนี่ยยังจะไปมั้ยบ่เนาะดิอผ่อเนี่ย5จู line ก็5จูเนี่ยอผู่อย่างนี้ရှိมั้ยตะกวินโก12,000เนี่ยมา500บา5กวินอยู่มั้ยဆိုလို့ရှင့် 10,000 เนี่ยมา800เนาะแล้วลีเซียสนิท500ถ้าไอ้หว่าง่าถ้าบายังเจออ่ะอตาอตาอตาอ่ะเนาะตัวจะเบราผอกเลยอปออ่ะไอ้จีซาเบราเลนี่ด้วยဝင်ลายดิอ่ะเลยဆိုလို့ရှင်အခုฉี่ချိတ်ဒီထဲမှာညီမလေးတခါမမြင်ဘူးတဲ့အရာမျိုးခိုင်းဆိုလို့ရှင်အရင်ラインနေပေါ့เนาะလိုဘဲကောင်းသိခရမ်းမယံပန်းစီရောင်တက်သွေးအစိမ့်ငါခါ navy ပြအနက်ရောင်အဲ့လိုရောင်တွေပဲလာပါပေါ့เนาะဒီလိုအရာလေးတွေကကြတော့တီတန် order ခက်လေးတွေပါဒါကကြတော့အသားရောင်ပေါ့เนาะအသားရှိမယ်အဖြူရှိမယ်ဒါငါကြိုးတဲ့ကပြင်ချက်ပေါ့ว่ะအကခဲအောင်ဘီလက်မြေမုံရောင်လိုမျိုးပေါ့နော်ခလို gray gray color မျိုးတော့မဟုတ်ပဲねဘီလက်မြေမုံရောင်လေးဒါက5ချိုးတဲ့5ချိုးတဲ့ဒီ4ရောင်ပဲရှိတော့မယ်အဖြော့တဲ့ရပါနော်အရင် line တွေကတော့အယောင်ဆုံးရှိသေးတယ်အမခွဲပြီးတော့ပြောပြမယ်အဲ့တော့အခုပြတဲ့ရောင်တွေကယူမယ်ဆိုလို့ရှိရင်5ချိုးဘာရောင်ယူမှာလဲပြောပြပါတကွင်းကို12,000နဲ့မှ500ပါရှင်နော် file live vienna 5ချိုးအဖြူလေးတကွင်းယူမယ်မှ5ချိုးအဖြူไม่ก็ไม่ใช่ก็ชื่อเราคือเอามาให้ด่าแหละเอาป่ะนี่ด้วยคือตัวอ่ะเฉพาะป่ะอยู่ซะ2กวนไอ้อ่ะแต่เป็นแต่ซะ2กวนแล้วก็ไม่ใช่อ่ะมาอยู่มาแล้วมาเลยดีอ่ะอุ๊มาอยู่ท้าพี่ตาหาหมูด้วยไม่อยากหรอกเลยตัวอ่ะย้ายชื่ออ่ะเดี๋ยวมาไลฟ์ชาติเตยชาล่ะชื่อมาไม่ชื่อหรอกล่ะก็มีล่ะแม่เลยดีอผู่ไม่อยากหรอกอผู่เนี่ยโหลจริง6จูเนี่ยชื่อ6จูอผู่เลยไปป่ะล่ะติชาผู่เนี่ยจําไม่ได้ติชาผู่เลยอยู่ป่ะเนาะอ่ะส่วนยังดี5จูเนี่ยดี3อย่างมั้ยจําเนาะมั้ยอผู่อย่างเนี่ยไม่ชื่อหรอกอผู่เนี่ยโหลจริง6จูเนี่ยชื่ออ่ะมาจําไปมั้ยเนาะญาติมาเลย3จูเนี่ยแหละชื่อ5จูอผู่เนี่ยกုံมาลูกป่ะเนาะเตรียมเอาไปมั้ย5จูลูกยีไปเนาะ5ดาเลียอตาอย่าง5จูอตาอย่างดาเลีย5จูกูจับปอกว่ะမတူနော်ဒါလေးက5ချိုးကိုမှဘီလက်မြေရောင်လေး6ချိုးရှိရဲ6ချိုးပြပြီးမယ်နော်အဲ့တော့ဒါကတကွင်းကို12,500တဲ့ကနော်အဲ့တော့5 line နဲ့အကြဒီ3ရောင်ရမယ်အဲ့တော့ဒီမဲ့ဆို5ဘာရောင်လေးပြောပြီးနော်ဒါကကျတော့6ချိုးပါ6ချိုးရဲ့အဖြူလေးရပါမယ်စနစ်500တူတူပဲနော်တူကကျတော့အဲ့လို pastel color အရောင်လေးတွေဟိုအမားတို့ပုံမှန်စနစ်12,000နဲ့အဖြူ6ချိုးနဲ့ရောင် line ဖောက်မတူဟိုကကျတော့နည်းနည်းဟိုအငိမ်ပေါ့နော်ဒါကကျတော့အရောင်လေးကအဲ့လို pastel color candy color cotton candy color မျိုးလေးဒါလေးယူမယ်ဆိုရင်6အဖြူ6ကျိုးလို့ပြောပြီးเนาะ
အဖြူ6ကျိုးဒါကကျတော့အဖြူ3ကျိုးဈေးအတူတူပဲညီမလေးတို့တကွင်းကို12,500ပါခုနညီမလေးက3ကျိုးမရလိုက်တာ5ကျိုးမရရအဖြူ6ကျိုးယူမယ်နော်ဈေး live ရေဖြူဖြူဒါကကျတော့3ကျိုးတည်းကအဖြူသူကကျတော့ခြိသားပါနိုင်လွန်ပိုလီသားမဟုတ်ဘူးခြိသား2ခိုက်ကွင်းတကွင်းကို12,500ဒါ3ကျိုးရအဖြူအမဆွေစင်သေးကြော်က6ကျိုးအဖြူယူမယ်အခုဒါ12,500တွေကနော်6ကျိုးအဖြူအမ3ကျိုးရအယောင်လေးတွေကြာလိုက်မယ်နော်3ကျိုးရအယောင်လေးကြာမယ်ညီမလေးတို့အမပြောပြမယ်အခုပြားတဲ့ဟာကအမတို့ပုံမှန်ရောင်းတဲ့ထက်ကနေဈေးတက်သွားတာမဟုတ်ပါဘူး12,000ကနေ12,500ဈေးတက်သွားတာမဟုတ်ဘူးနော်မတက်ဘူးနော်12,000နဲ့အယောင်ရှင်လိုင်းကတက်တက်ရှိရဒါကကျတော့အဖြော်လိုင်းအဖြော်လိုင်းကဈေးပို့တာမဟုတ်လို့အဲ့တော့အမဈေးမတူဖောက်တဲ့ဈေးအော်အမလက်လီတိတက်မယ်ရောက်တာမဟုတ်ပြန်ရောက်မဲ့သူကြလဲငါးကွင်းဖာညာပြည့်အောင်ယူရဆိုတော့ဈေးတူတာလေးအရင်ပြပေးလိုက်မယ်နော်အဲ့တော့ဒါယူမယ်ဆိုရင်6ကျိုးဖြူခဏထားဒါလေးက3ကျိုးအဖြူဒါက3ကျိုးတည်းကမိုးပြထားလေးလေပစ္စည်းဆဆရောက်ချင်တော့ကဒီဇိုင်းတစ်မျိုးကို10ရောင်15ရောင်10ရောင်အဲ့လောက်ပါရဲဒါပေမဲ့အခုမရှိတော့ဘူးအရောင်များကုန်ပြီအဲ့တော့ကြိုက်တဲ့ရောင်လေးကိုကြိုက်တဲ့ရောင်လေးကြံနေသေးရဲဆိုရင်ယူထားပါနော်ဒါလေးက3ကျိုးတည်းကအပြာရောင်အပြာအမနေပီကြာတို့လို့အပြာအရင်မဟုတ်ပဲနဲ့မိုးပြရောင်လေးဒါဆိုညီမလေးတို့အထဲကပန်းရောင်ပေါ့နော်ဒီအထဲကအလိုင်းဖောက်ရောင်ပန်းရောင်လေးနဲ့ဝတ်လဲလာတယ်အမမောင်ကဒီလိုအင်ကြီးမိုးပြရောင်လေးနဲ့ဝတ်လဲလာလုံကြီးကြီးပဲယူမယ်ဆိုလို့ရှိရင်1000နဲ့မှဟုတ်ပါဘူးလုံကြီးကြီးပဲယူမယ်ဆိုလို့ရှိရင်12,500ဝန်ဆက်ဆိုရင်1,100ကျောင်းမယ်နော်အင်ဂျင်နဲ့ဝန်ဆက်ယူမယ်ဆိုရတယ်။ထမင်းကြီးပဲယူမယ်ဆိုလည်းရတယ်။ဝန်ဆက်ယူမယ်ဆိုဝန်ဆက်လို့ပြောပေးပါ။ဒါလေးကဘယ်နှကွင်းရှာ။အဲ့လည်းကတခါလေးလိုက်ကြည့်ပါလား။အော်လိုက်အောက်ကနေငါမတိတော့နော်အပုံလိုက်ဆိုပဲဟာပါရှိမှမတိ။ဒါလေးကနိုစိန်ရောင်နိုစိန်ရောင်လေးကနှကွင်းပဲကြံတော့မယ်။သုံးချိုးရနိုစိန်နော်။ဒါလေးကနောက်ထပ်ပစ္စည်းမရောက်သေးဘူးနော်ညီမလေး။အယောင်ရင်လိုင်းနေပဲနေတိုင်းရောက်တာအဖြော့တွေကမရှိသေးဘူး။ဝေမာအမဝေမာဝေမာထုံးက6ကျိုးအဖြူရောင်လေးယူမယ်။ဒီ3ကျိုးရဲ့နိုစိန်လေးကနှစ်ကွင်းပဲရှိတော့မယ်။ဒါကကြတော့ပန်းမယန်းရောင်လေးနော်။3ကျိုးပန်းမယန်းရှိတယ်။ဒါလေးက3ကျိုးပန်းမယန်းပြောပြပါလို့အင်ကြီးစားရှာ။3ကျိုးပန်းမယန်းလို့ပြောပြနော်။ပြီး6ကျိုးရဲ့လည်းအယောင်လေးတွေ6ကျိုးကအယောင်ရှိသေးလား။မရှိပါဘူး။မအင်ကြီးစားလေးဒီလိုမျိုးလေးတွဲလို့ရတယ်။နော်အင်ကြီးစားလေးနဲ့တွဲ။ဝန်ဆက်ကို1000နဲ့မှ1000ကျမယ်။လုံကြီးကြီးပဲယူမယ်ဆိုလို့ရှိရင်12000နဲ့မှ500ပါ။ဒေါ်ရွှေရီရနိုစိန်3ကျိုး။ဟာရော။အဲ့ဒါလေးကလည်းဘာမှလည်းပြောအထက်လိုက်ကြီးတင်ပြီးထား။ဒါလေးကကျတော့ဒေါ်နာစိန်လေးဒေါ်နာစိန်ကတကွင်းပဲရှိတော့မယ်။ပြီးအရင်လည်းပြပေးမယ်နော်။ဒေါ်နာစိန်လေးကတကွင်းပဲကျန်တော့မယ်။3ကျိုးတည်းရ။ဒါကျတော့ပန်းရောင်ပန်းရောင်လေးလေးသုံးခွင့်မဲ့ကြံတော့မယ်အများကြီးမရှိတော့ဘူးเนาะဒါဟိုဓာတ်ပုံ6ပုံမှာပြဖို့ဆိုလို့ရှင်ဒါရောင်ကလေအပြင်ရောင်နဲ့မတူမှနည်းနည်းလွဲမှဆိုလို့အမှန်တော့ live ထဲမှာပြဒီပန်းရောင်လေးသုံးခွင့်မဲ့ရှိတော့မယ်အောက်ကနိုစိန်လေးတစ်ခွင့်မဲ့ကြံတော့မယ်အပေါဒေါနာတစ်ခွင့်မဲ့ရှိတော့မယ်အောက်ကနိုစိန်လေးတစ်ခွင့်မဲ့ရှိတော့မယ်မိုးပြရရမယ်အဖြူရမယ်အိဆာတွဲချင်းတွဲလို့ရရယ် Royal Silk အပါအခုထားသလိုအပါနဲ့တွဲလို့ရရယ်style navy and nga no sain 3 jo le yu ma so thi no sain la goun mi no no sain yang le ya ma shi daw goun ma bi di dhona sain le ya le de kwin mae chan daw me ama ayang le ta chat pyan pya bi me 3 jo le ya no dho an a pya daw kwin le eh shi daw u pisti goun mi no pi cha yin ama ma shi daw u phit ma so lo chait da twin yu tha chaut da ai goun daw ai a yin ne ya pya bi me da cha daw 3 jo dhona de kwin mae shi daw me pan yang ပန်းရောင်လေးလည်း3ကွင်းပဲရှိတော့မယ်เนาะဟုတ်ပါသုံးလို့ထည့်ရပြီเนาะအမပြ6ကျိုးပြပေးမလို့ဒါလေးကပန်းမယန်းပန်းမယန်းလေးကတော့ရသေးတယ်5ကွင်း6ကွင်းလောက်ရအောင်ပဲဒါလေးကပန်းမယန်းပြောပေးပါမိုးပြလည်းတစ်ကွင်းပဲကျန်တော့မှာเนาะ3ကျိုးတွေကမိုးပြရောင်လေးလည်းတစ်ကွင်းပဲရှိတော့မယ်သူလည်းဒီလိုအလက်လိုင်းဖောက်ရောင်လေးနဲ့ဝတ်ချင်ဝတ်လို့ရတယ်နှက်ပြမပါဘူးညီမလေးနှက်ပြမပါဘူးဒါက3ကျိုးအဖြူ12,500တွေကเนาะ6ကျိုးအရောင်ပြပါလားအဲ့ဒါ3ကျိုးလို့ထည့်ရပြီအမ6ကျိုးတွေကပြပေးမယ်ဈေးတူတူပဲ5ကွင်းဆိုရင် 1,800 ဒါက6ကျိုးအဖြူဒါဆိုညီမလေးဘီတာလေးနဲ့ဝတ်လဲလာတယ်နော်ခဲလေးနဲ့ဝတ်လဲလာတယ်ပြောဒီလိုတခွားရောင်အဝါရောင်ဘီတာရောင်အပြာရောင်အကုန်ဝတ်လို့ရတယ်ကိုအားတန်တဲ့အရာကိုကြိုက်တဲ့အရာကိုဝတ်တဲ့အရာမျိုးနဲ့တွဲဝတ်လာရအကုန်ဝန်းဆက်ဖြစ်တယ်နော်ဒါကကြတော့6ကျိုးတွေကအဖြူရောင်မှာ6ကျိုးအဖြူ4ရောင်ပဲချန်တော့လားအဲ့ဒါ6ကျိုးပန်းရောင်
ချစ်စရာလေးเนาะဒါဆိုလို့ရှင်ဟိုပေါ့ပေါ့ပါပါဆိုလို့ရှင်အဲ့လိုမျိုးဥပမာပေါ့เนาะအိမ်မှာဘယ်လိုပြောလဲစိတ်ဆက်တောင်းရံပွဲလူကြီးချင်းတွေ့ပါ냐အဲ့လိုတတော်သမီးလေးတောင်ကပွဲကြီးမဟုတ်ရင်တော့အဲ့လိုပေါ့ပေါ့ပါပါလေးဝတ်လို့အဆင်ပြေချစ်စရာလေးเนาะဒါလေး6ကျိုးပန်းရောင်6ကျိုးအဖြူဒါလေး6ကျိုးမှာစိမ့်ပြရောင်လေးထောက်ကျိုးစိမ့်ပြဝမ်ဆက်ဆိုရင်2000-2000ကြာမယ်လုံကြီးကြီးပဲဆို1900လုံကြီးကြီးပဲဆိုလို့ရှိရင် 12,500 ကြာပါမယ်ဒါတခဲစီပဲရှိရတာပါရအောင်တပါရဘီလက်မြေအောင်ဒါလေးဘီလက်မြေအောင်ထောက်ကျိုးတွေရဒီထက်လိုက်တဲ့ရောင်ရှိပါတည်းရနေမလားဒီလိုမျိုးအဲ့လေ6ကျိုးတွေကဘီလက်မြေအခုပြရဲ6ကျိုးတွေကဘီလက်မြေရယ်စိမ့်ပြရောင်ရယ်ပန်းရောင်ရယ်အဖြူရယ်ရှိသေးရယ်အခုပြမဲ့ရောင်လေးကတရောင်တစ်ထည်ပဲရှိတော့မှာပါမမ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 မလေးတဲ့ပန်းပန်းမယန်းတစ်ထည်တဲ့တင်းတင်းခိုင်းတဲ့သုံးကျိုးပန်းမယန်းပေါ့လေနေဝတ်ထားတယ်လို့အဖြူခံရောင်ဆုံး6ကျိုးရှိရယ်မှာအကွင်းရော12,500ပါအဲ့စနစ်တရားရှိသေးလားအဖြူတစ်ချက်လောက်ရှင်းပြချင်လို့ဒါလေးကအဖြူတခွားအဖြူတခွားလေးကတကွင်းမဲရှိတော့မယ်နော်12,500ပါအာ6ကျိုးအဖြူကို6ကျိုးအဖြူရောင်စုံကို2မျိုးရှိရယ်12,000ရယ်12,500ရှင်းပြမယ်နော်ခဏနေငါထားပြအောင်ကြာမယ်ခဏနေကြိုးယူခိုင်းထားဒါလေးကအဖြူတခွားပြောပြပါတကွင်းမဲကြံတော့ပါမယ်တကွင်းရော12,500ပါမမချန်က6ကျိုးဘီလက်မြေရဲ့ဘီလက်မြေရှိရဲ့ဘေးဦးယူသွားမှဒီဘွားဟာညမဘေးမရက်နေပြီးတော့လေနားထောင်လေးနားလဲထောင်လေးဘာတွေရောင်းမြောင်းဘာတွေပြောနေအောင်ကြောက်တာစားရလေး VN ကတခွာလေးယူမယ်အင်ဂျီစားက Royal Silk အပါစားပါလက်ရှိချုပ်ချင်းဂိုက်ရှိယူလို့ရပါတယ်တကိုက်ကို1500အနံက3000တော့အနံအနံကြီးနော်အပါစား3000တော့အနံလုံး3000တော့အနံဂိုက်ရှည်လိုချင်ကိုတကိုက်ခွဲတကိုက်တထွာနှစ်ကိုက်လိုချင်လည်းဖြတ်လို့ရပါတယ်။ငါးကျိုးကျွန်းရောင်ကမရှိတော့ဘူးเนาะကျွန်းရောင်နဲ့ကဆိုလို့ရှင်ဟိုကမင်းကရော်တွေကရှိမယ်။ဒါလေးကတနခါးရောင်တနခါးရောင်လေးတကွင်းမဲရှိတော့မယ်။တနခါးအဲ့တော့ရတကွင်းထဲတွေထားလိုက်တော့တနခါးရောင်လေးတကွင်းမဲကြံတော့မယ်12500ပါเนาะပြီးတော့ပီတာရောင်လေးလည်းတစ်ထည်ပဲကြံတော့မယ်ဒီအဖြော့လိုင်းနဲ့ပေးရယူမယ်ဆိုပြောပြီးတော့တကွင်းမဲကြံတော့မယ်12500ပြီးတော့ဒီဟာလေးကခဲရောင်လေးလည်းတကွင်းမဲကြံတော့မယ်ဒီအမလေးရှေ့ကပုံထားတဲ့ဒီလေးရောင်ကတော့ဒီလေးရောင်ကတော့ပစ္စည်းရှိသေးတယ်အခုပြတဲ့ရောင်လေးကတစ်ထည်စီပဲကြံတော့မှာမို့လို့နော်ဒါလေးကခဲရောင်လေးလည်းတကွင်းမဲကြံမယ်ဒါကဘာရောင်လဲအသားစိမ့်တာအသားစိမ့်အသားရောင်ကိုမှအဲ့လိုခဲစိမ့်ရောင်လိုမျိုးလေးဖောက်ထားအသားစိမ့်လို့ပြောပြီးနော်ကြောင်အဖြူပြမယ်အသားဆင်းရောင်လေးရတယ်တကွင်းမဲကြံတော့မယ်ခဲရောင်လေးရတယ်တကွင်းမဲကြံတော့မယ်ယူမယ်ဆိုပြောပြီးနော်တယောက်ယူသွားရင်နောက်တယောက်များတော့တကွင်းစီပဲကြံတဲ့ရောင်လေးတွေကပီရာရောင်လေးလည်းတစ်ထည်ပဲကြံတော့မယ်12500တနခါရောင်လေးလည်းတစ်ထည်ပဲကြံတော့မယ်12500ရွှေဖြူကတနခါရောင်လေးယူမယ်အဲ့တော့ဒီမှာအဖြူနှစ်ခုရှိရယ်မင်းရှင်းပြမယ်နော်အခုပြနေတယ်12500တွေကနေကလာလိုင်းဖောက်မတူတို့လည်းဝယ်ရင်စေးမတူလို့เนาะအမနှစ်ခုကိုရှင်းပြပြီဒါကတော့မလေးဟိုဗီဒီယိုလေးထဲမှာဝတ်ထားတဲ့အဖြူရောင်စုံကဒီရပါဒီအရောင်ဖောက်ဒါမလေးဝတ်ထားတဲ့မလေးဝတ်တဲ့အရောင်ကဒီအဖြူအဲ့တော့ဒီအယူမယ်ဆိုရင်အဖြူ12,000လို့ပြောပြီးအဖြူက2မျိုးရှိလို့เนาะဒါလေးကအဖြူ12,000လို့ပြောပြီးပါဒါကတော့ color အဖြော့ line ထဲမှာပါတယ်ဟာပါသူက12,500စိတ်တာယူပါနားလေးနော်ထား12,000ဒါလေးပြင်လိုက်စမ်းပါခုံမရှိုးလေးဒီဘက်ကဒီရ12,500ခွဲရေးပြီးနော်စနစ်500ယူမှလား12,000ယူမှလားအယောင်ဖောက်꽌တယ်ဈေး500กว่าပါတယ်ဒါက12,000ဒီဥစ္စာ12,500ဈေးနှုန်းလေးနဲ့ရေးပေးပါအဖြူနှစ်ခုရှိတာမို့လို့ပါ6ကျိုးပဲဖြစ်နေလို့နှစ်ခုလောက်อ่ะနော်ယမင်းလာရအဖြူ12,000ယူမယ်ဒါကအဖြူ12,000ဒါကအဖြူ12,500စိုက်တာယူလို့ဈေးနှုန်းလေးနဲ့တော့ခွဲပေးပါအဖြူစနစ်5နော်3ကျိုးတွေကအဖြူပေါ်ခဲဖောက်ရှိမယ်3ကျိုးတွေကပန်းမယန်းရောင်ရှိမယ်3ကျိုးတွေကမိုးပြရှိမယ်ဒေါနာရှိမယ်နော်အမအီတက်မော်ကစနစ်အဖြူ
สนิงายาอันนั้นคู่เราละมาเจมโมไลอ่ะผิวสนิงายาฮันนี่ฮันนี่ผิวสนิงายาพี่เราว่าต้องนั่งเท่าเนี่ยนี่จะจับไปไหมเนาะเออคู่จ้าต้องนั่งเท่าไงอ่ะเผื่อไลน์อ่ะทำไปชิโรมาก่อนเนาะเออมันมีไลน์ลูกชิ้นเดียวไปบ้างยินไลน์เนี่ยแต่จับไปไหมซีไม่จูโลแล้วก็ซีเล็บป้องอยู่ลมยาวไม่จูโลมมาอีแต่หมัวต้องนั่งเท่าไหมเลยเส้นหนึ่งไงอ่ะมาเปล่าไอ้จีซาลีเจ็บไปไหมต้องโจลีไปค่ะไอ้จีซาพายามเนี่ยตัวมาเลยตองโจ้ผิวหลุดเปียวไปเนาะสีตุ๊ดๆไปเนาะตอง2500ตองโจ้แท้ไปบ่เนาะเสียตองโจ้แท้ไปบ่ตองโจ้ผิวมูปะตองโจ้มูปะแล้วตะกวินแม้ชื่อออกมั้ยแท้ๆไปจั่นออกมั้ยสินมาไอ้จีซาเนี่ยต้วยอยู่มั้ยบ่อยู่ท่าอยู่อ่ะได้อยู่มะล่ะบ่อยู่มาแหละแพ้อย่างแหละอย่างเปียวไปเนาะดาเลียตองโจ้เนี่ยถอนะสิงถอนะสิงเนี่ยตะกวินแม้ชื่อออกมั้ยตองโจ้เนี่ยมูปะอย่างนี้แหละตะกวินแม้ชื่อออกมั้ยถอนะสิงนี่แหละตะกวินแม้ชื่อออกมั้ยตองโจ้ปั้นแม้ยังก็ရှိသေးတယ်ตองโจ้ปั้นหยองยามเลยอาชีอ่ะแท้ยีไปบ่เนาะบาอยู่มาแล้ววันเสร็จตัวแล้ววันเสร็จอผู่ตัวแล้ว12,000ล่ะ12,500ล่ะตองโจ้บาหยองเลยไอ้ลูกนี่คว่ําไปแล้วตะคายแม่นไปบ่เนาะอาม่านักขาเป็นแม่นนี่มะสู้ถ้าตองโจ้เนี่ยปั้นแม้ยังถ้าก็ตองโจ้ปั้นหยองปั้นหยองมาตะคว้าผ่าถ้าตองโจ้เนี่ย12,000แน่ๆอ่ะก็ซอรี่12,500เลยอ่ะเอาแท้12,000ปิซี้จ่ะไปมั้ย12,000เนี่ยจ้ะတော့အရင်လိုင်းနေပေါ့เนาะဘာလို့ဈေးกว่าလဲအသားกว่าလို့လားပစ္စည်းกว่าလို့အတူတူပဲဒါကြတော့အရာအဖြော်လိုင်းဖြစ်တယ်အော်ဒါခက်တဲ့ဟာဆိုတော့အမရဲကျမတို့လည်းဈေး900กว่าလို့900ပေါ့ခွာရောင်းတာမဟုတ်အလုံးထုတ်တယ်လေတခါရေအကုန်ပေါင်းရောက်မှာပေါ့အမဘယ်ဟာယူယူပေါင်းယူဖောက်တယ်ဈေးတူတူပဲအခုကဈေးမတူလို့เนาะအသားတော့တူတူပါပဲลาเวนเดอร์อะอย่างนอกถั่วเตอย่างเนี่ยตะไคร้ตะถั่วนอกถั่วเตนอกถั่วเตสาเลยก็นอกถั่วเตสานอกถั่วเตสาไม่ชื่อเลยปิ้นติสาก็บอกล่ะปิ้นติสา8500ตะไคร้ตะไม้ดีรีไม่ถูก10,000แน่นั่นดิซิมมาเนี่ยต้องจูมูปะวันเสร็จအမမနေ့မှာအပေါ်အင်ကြီးစာ dress ရ Royal Silk ကြောင်ရှိတယ်ပြင်သစ်စာရှိတယ် Royal Silk ကလည်းအနံကြီးတကိုက်စာ8500ပြင်သစ်စာကလည်းအနံကြီးတကိုက်တမိုက်8500နော်ဟိုဟာပိတ်ဖောက်ဆိုလို့ရှိရင်တကိုက်ကို9500တကိုက်တစ်ထောင်12,000ဘယ်ဟာလဲမသိဘူးနော်တုံးကျိုးအဖြူတုံးကျိုးအဖြူကခဲဖောက်ဒီအရင်လိုင်းနဲ့ကပြပေးမယ်ဈေးမတူလို့နော်အခုပြရတဲ့ဟာယူရှင်ပြောပါလောဆယ်ကမှအနက်နီကပစ္စည်းပြတ်သွားပြီးကုန်သွားပြီးထမထားသေးတယ်ရေကြီးနေလို့အထည်မထွက်သေးတာကြိုင်ပြောပြမယ်နော်လောဆယ်ရောက်ကုန်တာမေးရောက်ကုန်တာအနက်တွေအဖြူတွေအယောင်ကောင်းတွေအဲ့လိုချောကလက်ရောင်တွေအညိုတွေမိုင်းလိုနတ်ကြာတွေပစ္စည်းကရောက်တယ်ရောက်လို့မြတ် live မှာထိုင်အောင်လိုက်တခါလေးကုန်သွားပစ္စည်းမကြံတော့အကြောင်းလောဆယ်မရှိသေးဘူးကုန်သွားလို့ပါရှင်မှားထားတယ်ထင်မထွက်သေးလို့နော်အဲ့ဆိုရင်မင်းကတော်လေးရင်ပြေးလာအမဟန်နီဟန်နီကရလိုက်တယ်အဖြူအင်ကြီးစာတွဲမဲ့ပြောပါဘာအောင်နဲ့တွဲပေးရမလဲစနစ်မလားအဲ့မှာစနစ်လားစနစ်900စနစ်900ဟိုအင်ကြီးအဖြူယူထားတဲ့သူကအပေါ်ကမိုးပြဖေးတာပန်းရောင်ခဲတခွားတွဲလို့ရရဲ့ဘာအောင်နဲ့တွဲမလဲနော်ဘာအောင်နဲ့တွဲမလဲစပယ်ချိတ်ကကုန်ပါပြီဆိုအောက်ပါရှင်ထပ်တော့မှာထားရဲနည်းနည်းဆောင်ရအောင်မဲတော့အော်ဒါအော်ဒါခက်ရတဲ့အချိန်မို့လို့စပယ်ချိတ်ကတယောက်မှမတစ်ထဲမှမတန်းတော့တာဘာအောင်ရရယူပါမယ်ဆိုအောင်တစ်ထဲမှမရှိတော့ဒါကြတော့မင်းကတော့ချိတ်ကတကွင်းကို12,000နေ့ခုဒီ12,000နဲ့နေရပြပေးမယ်ပေါ့နော်12,000ကကြတော့ဘာရရနော်လူ20နဲ့လည်းပျော်ပျော်ကြီးရောင်းနေရပါလေပါလေမင်းကတော့ချိတ်ကတကွင်းကိုတကွင်းချင်းလက်လိဈေးကို12,000ပေါ့နော်၅ကွင်းနဲ့အထက်ကို10,000နဲ့မှ900ဒီ12,000နဲ့ရဆိုလို့ရှိရင်
12,000 เนี่ยซีนงเนี่ยก็ตะกวินจินและหลีผอกเตไซด์4မျိုးရှိပါမယ်ဒါမင်းကတော့မင်းကတော့3จุ5จุ6จุရောယူလို့ရတယ်အဲ့တော့ဈေးတူရာလေးတစ်ဆက်ထည့်ကြမယ်เนาะခုနက12,500เนี่ยဒါเนี่ยရောယူလို့မရဖောက်တယ်ဈေးမတူလက်လီကတော့ညီမတို့ကြိုက်တာယူเนาะလက်လီကကြိုက်တာယူဖောက်တယ်ဈေးကခုနက12,500အဖြော့ line เนี่ยဒီအရင် line နေเนี่ยရောယူလို့မရဟိုက1800ဖောက်တယ်ဈေးဒါ1500ဖောက်တယ်ဈေးเนาะမိုးကပြာ3จุအဖြူယူမယ်အမ3ကျိုး10 5ကျိုး10အဲ့လိုမျိုးမဟုတ်ဘူးခုနကလေးကြားရဲ့အရှောင်းအဖြော့လိုင်းလေးအဖြော့လိုင်းထဲမှာလဲ3ကျိုး5ကျိုး6ကျိုးရှိရဲ့အရောင်းသာမစုံတော့တာပေါ့နော်ခုနကြားရဲ့အဖြော့လိုင်း3ကျိုး5ကျိုး6ကျိုး5ကွင်းနဲ့အထက်1800လက်ကားစီတကွင်းကို12,000အခုပြမယ်အရင်လိုင်းကလာအရင်လိုင်းကလာအရင်လိုင်းထဲကတကွင်းကို12,000 3ကျိုး5ကျိုး6ကျိုးမင်းကတော့ရောယူလို့ရတယ်5ကွင်းနဲ့အထက်ကို1000ထဲမှာ500ခုနအဖြော့လိုင်းနှစ်ကွင်းနဲ့အရင်လိုင်းသုံးကွင်းရောယူလို့မရအောင်ဖောက်တယ်စီမတူဘူးเนาะအဲ့တော့၃ကြိုးတွေအကုန်လုံးက10 5ကြိုးတွေအကုန်လုံးက10အဲ့လိုမျိုးမဟုတ်အရင်လိုင်းက4မျိုးရှိရယ်ရောယူလို့ရတယ်ဖောက်တယ်စီ1မျိုးခုနအဖြော့လိုင်းထဲမှာ၃ကြိုး5ကြိုး6ကြိုးရှိရယ်ရောယူလို့ရတယ်ဖောက်တယ်စီ1မျိုးเนาะဈေးတူတာပဲဖောက်တယ်စီပေါင်းယူလို့ရပါမယ်ဒါကသာတော့မင်းကတော့ချိန်ထည့်ရပါမင်းကတော့ချိန်ကလည်းချိန်ပြည့်เนาะလှရယ်ဝစ်လိုက်ရင်လေသူကသာတော့အရာောင်က800ရှိမယ်ရှိရဒါကမင်းကတော့တွေကရင်းကြီးစိမ်မင်းကတော့ရင်းကြီးလို့ပြောပြီနော်မင်းကတော့ရင်းကြီးဒါကမင်းကတော့ကိုမဗာတပြေတီးအောင်ဒါအခုမင်းတို့ရောင်းတဲ့ချိတ်တွေကောလားချီချိတ်တွေနော်လောကချီသားချီသားပါနိုင်လွန်ပိုလီသားမဟုတ်ဘူးပိုလီမပါနိုင်လွန်မပါဝင့်အေးတယ်အမတို့နော်ပူပူလောင်လောင်လေးမဖြစ်ဘူးဒါကကြားရင်ပြီးတော့အသားလည်းဤရယ်မမကောက်ကောက်ကြီးမနေဘူးနော်ချီသားမို့လို့ဒါကမင်းကတော့တွေကတပြေတီးအောင်မင်းကတော့တပြေးတီမင်းကတော့အနက်တကွင်းကို1000နဲ့မှ2000မှာအပေါ်ကအင်ကြီးစာတွဲမယ်ဆိုလို့ရှိရင်အခုဝတ်ထားတဲ့လိုမျိုးအပားစပေါ့နော်အပားစတွဲလို့ရတယ် price အပားရမယ်ပြီးတော့ပြင်သစ်စာရမယ်ဈေးအတူတူပဲ8500အနန်ကြီးပိတ်ဖောက်နဲ့တွဲမယ်ဆိုပိတ်ဖောက်ကတော့ပုံမှန်အနန်ပေါ့နော်2000တော့အနန်ပိတ်ဖောက်ကတကိုက်ကို9500တကိုက်တစ်ထောက်12000အဲ့တော့ဈေးအမားတို့လိုချင်တဲ့ပစ္စည်းနဲ့လုံကြီးဈေးကိုပေါင်းလိုက်နော်ဒါကြတော့မင်းကတော့တွေကအနက်ရောင်မှာဒေါနာနဲ့တနခါမတူရှင့်မတူဒေါနာအစိမ်းအောင်တနခါအဝါဖောက်နော်ပြင်းသစ္စာရှိပါတယ်ဒါကအုတ်ကျိုးရောင်ပါဒါကအုတ်ကျိုးဒါကနင်ဒီနှစ်ခွက်တူတူရွဲမဟုတ်လားကွဲဟာရှိရဲ့ရရတူတူပဲအလေးကဒေါနာနင်းစီနင်းစီတခင်ပြင်းသစ္စာနဲ့တွဲပြီးမယ်ချိတ်ကယူပြီးလားမယူရသေးဘူးလားအကျေယူမှလည်းရှင်ဒါကမင်းကတော်ချိတ်ထရမှာဒေါနာစိန်ရောင်မင်းကတော်ကိုကြောက်စိန်ဒါမင်းကတော်ချိတ်ထရနော်ဒီကွင်းကို12,000မှာကြောက်စိန်ဒါကပန်းမယံတူပဲလေအဲ့တော့မင်းကတော်ထဲမှာ2ရောင်ကွဲတယ်ဆိုနင်းစီတခင်ဒေါနာရောင်ကိုပြင်သစ္စာနဲ့တွဲပေးပါတဲ့ဒေါနာအခုပြရင်မင်းကတော်ဒေါနာခုနဒေါနာဆိုမရှိတော့ဘူးเนาะအခုပြောရင်မင်းကတော်ဒေါနာလားဒါဟုတ်တယ်မလားဒါကျွန်းဒါအုပ်ကျိုးဘယ်ရမရှိအောင်ရှိရမလားနှစ်ခုလုံးเนาะဒါကတော့ကျွန်းရောင်တနည်းရောင်ရှိလို့ဒါကကျွန်းသုံးကျိုးလေးထုတ်ပေးစမ်းပါရှိရသုံးကျိုးပြမယ်เนาะဒါကကျွန်းရောင်ဒီဘက်ကရောင်ကနည်းနည်းပိုရှင်းတယ်အုပ်ကျိုးခုနအနက်ညီလို့ကျွန်တော်အဲ့ဒါလားအနက်ညီဘာတူလဲမသိဘူးအနက်ပေါ်အနီလိုချင်တာဆိုတာဘာတူလဲဟမ်ကောမန့်မရှိတော့ဘူးเนาะနာအနက်ပေါ်အနီလိုချင်တာဆိုတာဘာတူလဲမသိနင်းစီတက်ခင်ရမယ်เนาะမင်းကတော့ဒေါနာဒါအသာတော့ကျွန်းကျွန်းရောင်ဒါလေးကအုတ်ကျိုးရောင်အုတ်ကျိုးကနည်းနည်းပို့ပြီးတော့အယောင်တောက်ပါတယ်ဒါပြောရမဟုတ်ဘူးအရင်နေရပြောတာမအရင်ရတော့အဲ့ဆိုဒါမင်းကတော့တွေကเนาะမင်းကတော့ကြိတ်ကအုတ်ကျိုးရှိမယ်ကျွန်းရှိမယ်မယံပမယံရောင်ရှိမယ်ကြောက်စိမ့်ရှိမယ်ဒေါနာရှိမယ်အနက်ရှိမယ်တပြေတီးရောင်ရှိမယ်မြင်းချီရင်းကြီးစိမ့်ရှိမယ်နော်မအနက်ညီက
အမပါတယ်မိုးမကြည့်လားအမအငါချိုးမလားခုနအနက်နေလေးပြေးသမှာဟုတ်မယ်ဟုတ်မယ်နောက်ပါပန်းပန်းဒါလေးမှာတကွင်းအခုမှရောင်စုံစီးရထွက်လာလို့ဒါလေးအယူမှာလားအဲ့ဆိုရင်အခုဒီ12000နဲ့ဈေးတူတယ်ထဲကပြပေးမယ်နော်3ချိုးရှင်းနော်ဒီနောက်ခုက3ချိုးတွေကမှာတူတူပဲဈေးကဖောက်တယ်ဈေး1500တကွင်းချင်းကို12000ပေါ့နော်ဒါက3ချိုးအဖြူပန်းယောဂီရောင်ချိတ်မရှိဘူးရှင်ယောဂီရောင်เนี่ยဆိုလို့ရှင်ဟိုဟာခွာလက်ကော်ချိတ်ရှိမယ်2000လက်ကော်ချိတ်ရှိရဲ့ဒီချီချိတ်ထဲကတော့ယောဂီရောင်ကုန်သွားလို့ဒါက3ချိုးတည်းကအဖြူပန်းရောင်အဖြူပန်းဒါဆိုညီမလေးတို့အပွားပန်းရောင်နဲ့ဝယ်လဲလာတယ်စိမ့်ပြလေးနဲ့ဝယ်လဲလာအဖြူလေးနဲ့ဝယ်လဲလာရယ်နော်3ချိုး3အဖြူပန်းလို့ပြောပြီးနော်ဒါကကျတော့3ကိုမှအဖြူတစ်ခွာ3အဖြူတစ်ခွာဒါအဖြူ2ရောင်3ချိုးရဲ့အဖြူ2ရောင်ရှိမယ်။အယူမဲ့အနက်နေမုံမမုံမတိ။တစ်ထည့်စီလာမပေးနဲ့နော်။1ထည့်300။ကုန်ပြီလားပစ္စည်းက။ဒါမချသေးဘူးနော်။ပစ္စည်းကအမိုက်တိလာမလို့ရောင်းလို့ကော။အဲဥစားပါလေ။အိမ်မှာလဲလာဝယ်လို့ရရယ်နော်။အဲ့လိုမန္တလေးရတော့ဘာလို့ဆိုလို့ရှင်မလို့ဒီမှာ live မှာကြောင်းပစ္စည်းကညာပေမဲ့လေဟိုဘယ်ပြောမလဲတစ်ခေါက်နဲ့တစ်ခေါက်အရာမျိုး fix color line ထားတာမို့အခုဒီ10ရောင်ပေါ့နော်ဒီ10ရောင်ကုန်သွားလို့နောက်ထပ်ပစ္စည်းအစ်စ်ထက်ခက်လဲဒီ10ရောင်ပဲထွက်တာမို့အရာနဲ့မတူအဲ့တော့အရှိတစ်ခေါက်မှရောင်ပြီလို့ကြံသေးတဲ့အရာနောက်ဝင်တဲ့အရာနောက်ဝင်တဲ့အရာနဲ့အရှိဝင်တဲ့အရာအဲ့လိုညာပြီးတော့တစ်ထည့်နှစ်ထည့်တချို့ဟာဆို3ခွက်3ခွက်တစ်ရောင်နဲ့3ရောင်လောက်ပဲရှိတော့အဲ့လိုမျိုးပေါ့ခွက်လောအခုလောဆယ်ပစ္စည်းပြက်နေတာအမှားကြည့်လားမင်းတို့ကဒီမန်လေးကအထည်ရဲကြဟိုဘက်ထဲထဲခတ်တဲ့ဘက်တရားရေကြီးနေတာပေါ့နော်ရေကြီးနေတော့သူတို့လှုပ်လို့မရအလုံးလှုပ်လို့မရတော့ခါကြတော့အထည်တစ်ကမထွက်ဘူးကျမတို့လည်းရောင်းစရာမရှိတော့အကြောင်းမလို့အခုတောင်မှဒီနေ့နေ့လေကအဆောင်ကဟိုပါပါလေတခြားအစုံ short day အစုံလေးရောင်းမလို့ဆိုလက်ကော့ချိတ်လေးတွေရောင်းခါနေမှအချိန်အတူတူတက်လက်ကော့ချိတ်လေးရောင်းခါနေမှအချိန်ကက်လေးရောက်လာလို့လက်ကော့ရောင်းလိုက်တာမဟုတ်ရဲ့ရောင်းစရာမရှိသေးဘူးအဲ့လိုတထဲပစ္စည်းရှိသေးတယ်ကွာမဲ live ထဲကျတော့ပြရတယ်လေကတိတာပေါ့နော်တခုပြလိုက်တစ်ထည်တခုကနှစ်ထည်အဲ့လိုမျိုးဖြစ်နေရတကယ်လို့အိမ်မှာဆိုလို့ရှိရင်လာပြီးတော့စိတ်ကြိုက်ရွေးလို့ရပါတယ်လောလောဆယ်ပစ္စည်းကအမကြီးရောက်တယ်ရောက်တယ်ရောက်ကုန်ရောက်ကုန်ရောက်ကုန်အယောင်ကောင်ဟိုအယောင်ကောင်တို့အဲ့လိုအလူကြိုက်များတဲ့အယောင်တွေဆိုပို့ဆိုတယ် live ထဲမှာရင်ကိုမလောက်ဘူးပေါ့နော်အဲ့တော့ရောက်ရင်တော့အတိရောက်တာနဲ့ရောင်းပါတယ်လောလောဆယ်ရေကြီးနေလို့အထည်တွေမထွက်လို့ပါနော်ဒီဇိုင်းရောယူလို့ရပါတယ်အမမုံမပြေရရရှင်ဒီဇိုင်းကညီမလေးဟိုကမင်းကတော့3ချိုး6ချိုး5ချိုးရောယူလို့ရတယ်နော်ခါလေးကတော့ဒီလိုမျိုးမိုင်လိုလိုအဲ့လိုမျိုးချောကလက်အညိုကြီးတော့မဟုတ်ပါဘူးเนาะအခုပြတဲ့အရာလေးမိတ်ကက်ညိုလိုမျိုးလေးဒါလေးနှစ်ကွင်းရမယ်เนาะအဲ့တော့အခုအမပြတဲ့ဈေးကတကွင်းချင်းကို12000 5ကွင်းဈေး5ကွင်းအထက်1000နဲ့မှ3ချိုး5ချိုး6ချိုးမင်းကတော့4မျိုးရှိရဲ့အရာနေတော့တိတ်အများကြီးမရှိတော့အရာကစုံသေးတယ်ဘာမဲ့တရာကို3ထည့်4ထည့်2ထည့်အများကြီးမရှိတော့လို့เนาะဒါလေးကကြာရင်ဘဲကောင်းစိမ်းအမေအယောင်ကျန်အယောင်ကြိုက်တော့မဟုတ်ဘူးကွယ်တည်းမလားအများနဲ့တော့အစ်စ်ရောက်ပြရင်လည်းကြံခဲရအောင်မျိုးပြီးနောက်အစ်စ်ပြန်ရောက်တာတွေပြန်လဲအစ်စ်ထဲကနေအဟောင်းနဲ့အစုံပဲစာရဲလေလေလေ live vn ကတုံးချိုးအညိုဟာလေအညိုတည်းရှိသေးရဲ့နော်အညိုရောင်လေးလိုချင်ရပါသေးရဲ့မိတ်ကပ်အညိုလေးပိုးဤဆန်မိတ်ကပ်အညိုရောင်လေးရမယ်နှစ်ကွင်းရသေးရဲ့နော်တူးနော်နေအလိုက်ဖောက်ဒီမှာနှစ်ချက်နှစ်မှာကြံတဲ့ရအောင်ပြောတာအဲ့တကွင်းမဲရှိရမှာမလားအဲ့ဒါကိုပြောတာတရားလေးတကွင်းမဲရှိရမယ်နော်မိတ်ကပ်ညိုရောင်လေးလိုချင်တူတူပဲအော်ဈမ်းမာငါမမြင်ရဘူးဒီမြည်အလုံးကြီးပဲမြင်ရနင်တို့မမြင်ရနှစ်ကွင်းသုံးကွင်းအမအော်ငါကွန်မန့်လည်းဖတ်သေးဒီရှိရအောင်လေကျန်တော့ဘာမှမပြောဒီဘက်ရလာလားမရတော့လားပြောဈမ်းမာဟဲ့ဟာဖဲကောင်းစိမ်းအလျားကြတော့ပမယံရောင်လေးအငိမ့်သက်မိတ်ကပ်ညိုလေးရမယ်နော်နောက်ထပ်တကွင်းရအောင်မယ်နော်ဟုတ်တယ်မလားဒါလေးကပမယံရောင်ပါပမယံအာကုန်ပြီနော်အဲ့ဆိုမိတ်ကပ်ညိုလေးကုန်ပြီနော်ကြိတ်ထဲကလေအမအညိုမရှိဘူးမရှိဘူးမဟုတ်လာတယ်ကုန်နေရယောဂီရောင်တို့ချောကလက်လို dark brown အညိုမျိုးတွေအထည်ထွက်တယ်အခုလောလောဆယ်ပစ္စည်းပြတ်သွားပြီကုန်တာမို့လို့ပါဟေးဆိုပြီးအော်ဟေးဆိုလည်းမကြောက်ဘူးကွာဘူးခေါ်လို့ခေါ်မယ်မသိဒါလေးကပမယံရောင်မဟုတ်ဘူးပြောဟာရှိရနော်ကျွန်းကျွန်းလိမ့်မော်ရောင်လေးဒီကျွန်းလိမ့်မော်ရောင်လေးနှစ်ထည့်ရအောင်မယ်အလောအကြောင်းမို့မားရရေနော်အေးဝင်နေဝင်နေစီအများကြီးရောက်တဲ့ချိန်ဆိုအရန်ရောင်းလို့ကောင်းတ
အထည်ပြပြီးတော့ဘယ်နှစ်ယောက်ယူယူအခွားပစ္စည်းပြက်နေတဲ့အချိန်လေးဆိုတော့နည်းကြိုက်တဲ့ရောင်လေးတွေ့တော့မြင်မြန်မှန်ပြီးတော့တုံးချိုးတွေကအဖြူရသေးရဲ့မှာဒါလေးကကျွန်းလိမ့်မော်ရောင်လေးကနှစ်ကွင်းပဲရတော့မယ်တုံးချိုးအဖြူတွေကအဖြူတခွားရှိမယ်အဖြူပန်းရှိမယ်နော်ဒါအဖြူပန်းရောင်ဒါလေးကအဖြူတခွားပိုးကြီးဆန်ကျွန်းရောင်လေးယူမယ်ကျွန်းနောက်တစ်ကွင်းရအောင်မယ်နော်ကျွန်းရောင်လေးနောက်ထပ်တစ်ထည့်ရပါအောင်မယ်ပြောဒီအစိမ်းလေးလဲလိုက်အစိမ်းကိုမှ तू ကဒါဆိုလို့ရှိရင်အပေါ်တနခိုင်းအောင်ပေါ့နော်အဘခွာ Ryan Six တို့ပိတ်ဖောက်တို့ပါဆိုလဲတနခိုင်းအောင်လေးနဲ့ဝစ်လဲလိုက်အစိမ်းအောင်စိမ်းအောင်အစိမ်းအောင်လေး၃ကွင်းရပါမယ်အစိမ်ချက်ပေါင်းမှာတွဲပြပေးလိုက်နော်ဒါကခိုစိမ်းအောင်ชาวโจตนักหาชื่อดีล่ะอีอ่อเผ่อเลยอ่ะตนักหาไอ้บาลชื่อมาตะมี้ตะแท้ไปจังเลยชาวโจตนักหาเสร็จไปแล้วเนาะดูรอมะมาชันเนี่ยท้ายมาไม่ปูชิท้ายไม่ปูชิแล้วเนี่ยโคเซ็งอ่ะโคเซ็งชื่อเหรอชื่อเหรอไม่ใช่เหรอตนักหาไม่ใช่เหรอเลยมะมาชันไม่ย่าတော့เนาะญาติมาတနခါရအောင်ကုန်နေပြီမရှိတော့ဘူး။နောက်ခုနငါခါကြတယ်မတူဘူးเนาะ။ခုနအော် sorry ငါခါအော်ဒါဘဲကောင်းစိမ်။ဒါဘဲကောင်းစိမ်ဒါကငါခါ။ငါကျိုးရော။နောက်6ကျိုးက3ကျိုးကဒီအောင်နေပဲရှိရမယ်။3ကျိုးနောက်တစ်ခေါက်ပြန်ကြပြီမယ်เนาะ။3ကျိုးလေးနောက်တစ်ခေါက်ပြန်ပြောပြီမယ်။ယူမယ်ဆိုအရှက်3လို့ထည့်ရေးပြီးပါเนาะ။ဒါ3ကျိုးတည်းကငါခါ။ຕ້ອງຈູງງັກຄາຢູ່ແມ່ສອຍນາອະຄຸອະມາແລະແທ້ມາອະມາທີ່ມາຍະລົງຊິມາຊິແດ່ຢ່າງບໍ່ວ່າບໍ່ນະແມ່ຕະແທ້ເບຈັນເນາະນະແທ້ຖ້າຖາມເນາະລະນະແທ້ເບຊິວ່າລະພິຊິນພິມແມ່ເນາະຢາມຍາປ່ຽນຍໍໄປບາແມ່ລີກາຈາເນາະຕ້ອງຈູຄູເຊັງຕ້ອງຄູລຸຕ້ອງຄູເຊັງລຸບໍ່ວ່າໄປເນາະລະລີຍາຕ້ອງຈູອະເຊັງຢ່າງຢາລະຕະກວິນແມ່ຊິເນາະແມ່ຕ້ອງຈູຍາຈ້ວນເລ່ມຫມໍຢ່າງຈ້ວນຢ່າງບໍ່ເນາະຕົງໂຈຈ້ວງຢ່າງລະຕະກວິນແມ່ຊິເດີ້ຕົງໂຈປັນແມ່ຍັນຕົງໂຈປັນແມ່ຍັນຕົງໂຈເບກອງເຊງປະກູອ້າຍຍောက်ຢາລະປະກູອ້າຍຍောက်ກໍໄຂຢາໄດ້ດາກາຈາເດີ້ຕົງໂຈກໍມາອະຜູຕະຄວາຕົງໂຈອະຜູຕະຄວາຊາຍລາຍວີແອນງາຕົງໂຈອ້າຍຍောက်ລີຢູ່ແມ່ດີເຊງຊິມາດີဒါကြတော့3ကျိုးမှာအဖြူပန်းရောင်เนาะဒါ3ကျိုးတွေကဟုတ်5ကျိုးပြမယ်เนาะအော်နေုံနေုံမှာအစိမ့်လေးရှိသေးတယ်ဒါကြီးကဘလို့ခွဲပြောရမလဲမသိရောလို့ဒီမှာအစိမ့်အောင်5ရောင်ကြံသေးရဲ့လိုင်းဖောက်တရားမတူဘလို့ပြောရမလဲမသိလို့ကွဲဟုတ်မှာ Ryan Six ကတစ်ထပ်ခံရပါတယ်တစ်ထပ်မခံချင်အမလို့အောက်ကနေဘော်လီကြောပြေးနဲ့ဝင်ဘော်လီပမာပုံအပြည့်နဲ့ဝင်တော့မခံရပါဘူးဒါမို့ခံဟိုကအပိတ်လို့ရှင်တော့ကိုထဲကကော်ပိတ်ခံရတယ်တော့ဆမ်မြူဆန်က3ကျိုးခိုစိမ့်လေးယူမယ်ဒီအောင်လေးနော်ခိုစိမ့်သွားဒီအောက်ကဟန်လေးမှနဲ့တော့ဒီနှစ်ခုပြရမှာနော်ဒါလေးရတာရဲ့ဒါ3ကျိုးတွေကအစိမ့်အနီအစိမ့်ပေါ်မှာအနီကျိုး3 3အစိမ့်အနီလို့ပြောပြီနော်ဒါလေးကတော့3ကျိုးအစိမ့်ပေါ်မှာအဝါဒီအစိမ့်ချင်းတော့မတူဘူးနော်အဲ့လိုင်းဖောက်လေးနဲ့ကွဲအောင်ပြောလိုက်မယ်3ကျိုးအစိမ့်ဝါဒါက3ကျိုးအစိမ့်နီဒါ3ကျိုးအစိမ့်လိမ်မော်အစိမ့်ဟိုမှာဒီကလိမ်မော်ကျွန်းလိမ်မော်ရောင်ပြီးဖောက်ထားဒါကရင်းညီစိမ့်ဟိုမှာအနီအောင်ရင်းညီရင်းညီဟိုမှာခြေလိုင်းကအနီဖောက်ဒါကဒေါနာအနီအစိမ့်တော့အစိမ့်ပဲ5ခုဒါမဲ့အစိမ့်ချင်းမတူသုံးကျိုးရငါးကျိုးရပြပေးမယ်เนาะအခုပြရလေးယူမယ်ဆိုသုံးကျိုးဘိုင်အောင်ယူမယ်လို့ပြောပေးပါအခုပြနေတယ်သုံးကျိုးငါးကျိုးဒီနာမင်းကတော့ဈေးတူတူပဲတကွင်းချင်းကို1,200ငါးကွင်းချင်းဖောက်တယ်စီ1,500ငါးကွင်းအထက်ငါးကွင်းအထက်เนาะ10ကွင်းလဲဈေးတူတူပဲ15ကွင်းလဲဈေးတူတူဒါကြတော့ငါးကျိုးရကိုအီးဆန်သုံးကျိုးရညီစွာကြီးကြီးอ่ะเนาะပြရခင်ကျတွေးခဲမရှိတော့ရှိလားရှိကျတွေးခဲဆို6ကျိုးရရပဲရှိမှာ6ကျိုးဟော6ကျိုးရမှာဟာ5ကျိုးလားအဲ့ဒါလေးတူရလားဟုတ်ကဲ့ဟာနော်
ထလျားကြတော့၃ချိုးရဲ့ငှက်ခါပြလေးပြောပြပါ၃ချိုးငှက်ခါ oh sorry ၅ချိုးငှက်ခါ၅ငှက်ခါလို့ပြောပြီเนาะစပယ်ချိတ်ကဆိုအောက်ပါရှင်ထလျား၅၅1 2 3 4 5 ၅ချိုး၅ငှက်ခါလို့ပြောပြပါเนาะဖြိုးကားတင်ပေးလိုက်ပါလားတဲ့ကားတင်ပြရဖြိုးတယ်ကြည်လောင်းဒါကြတော့၅ချိုးတဲ့ကပန်းမယမ်းစီအောင်၅ချိုးမယမ်းစီအောင်ငါလို့ထည့်ပြီနော်ငါကျိုးနီညိုရာငါကျိုးနီညိုငါကျိုးအစိမ့်ငါအစိမ့်ငါငါငါလိုက်မလို့နော်ခုနကလေးနဲ့အမတော့မဆိုလို့ပါပြောအမတော့ဆက်ရွက်လေးနဲ့နာမည်နဲ့ပစ္စည်းနဲ့ခွဲရမလို့မမဆိုလို့ငါဆို၅ရှက်ထည့်ပြီးပါနော်ငါကျိုးခရံငါကျိုးခရံတကွင်းကို12,000ငါကျိုးခဲအောင်ဘူးဤဆန်ငါနီညိုတဲ့ဆိုင်လိုက်ဖီယန်ငါကျိုးနီညိုဒါလေးကခဲအောင်ခဲရဒါကကြတော့ကြံရည်ရောင်လေးပေါ့နော်ကြံရည်ကြံရည်ဥမာ तू อ่ะလိမ်မော်လေးဖောက်ထားတာဟာချစ်စရာကြံရည်ရောင်ဒါအခုပြငါးကြိုးတွေနော်ငါးကြိုးကြံရည်ရှိမယ်ခဲခဲရင်ရှိမယ်ခရမ်းရှိမယ်အစိမ်းရောင်ရှိမယ်နီညိုမယမ်းစီရောင်ငှက်ခါငါးကြိုးရအဲ့တော့ခုနကငါ၃ကြိုးခုကငါးကြိုးအကြီးအကြီးအားအားရပါကွာဒါချက်သွေးလို့ပြောပြီနော်ဒီချက်သွေးကနှစ်ကွင်းပဲရမယ်နှစ်ကွင်းပဲရှိရမယ်ချက်သွေးဒါလေးကချက်သွေးခုနကလေးကဗီဒီယိုလေးရိုက်ထားတင်ဖို့ဆက်မဲ့အဲ့ဒီကြောင်ကပစ္စည်းတွေကုန်ပြီအဲ့ပုံနေတင်လာရင်လာမင်းရောင်းစရာမရှိတော့ဘူးဆမ်မြူဆန်ကငါးချိုးညီညိုဒါချက်သွေးနော်ဒါလေးကချက်သွေးပါချက်သွေးကနှစ်ထည်ပဲကြံတော့ပါမယ်ရှင်မပါတည်နော်ဒါလည်းနှစ်ကွင်းပဲလားကျွန်းရောင်ငါးချိုးရဲ့ကျွန်းရောင်ငါးချိုးကျွန်းကျွန်းရောင်လေးလည်းနှစ်ကွင်းပဲရှိတော့ပါမယ်ကျွန်းရောင်ဒါကြတော့ခရမ်းကိုမှအဲခရမ်းကိုမှအသားဖောက်ပေါ့နော်ခရမ်းကိုမှအသားဖောက်လीဒီခရမ်းလေးကလည်းနှစ်ကွင်းပဲရှိတော့မယ်ခုနခရမ်းနဲ့မတူခုနခရမ်းကခရမ်းကိုမှအနီဖောက်ဒါကခရမ်းအသားဖောက်နှစ်ကွင်းရမယ်နော်ပိုးဤဆန်ကျက်သွေးခရစ်စတယ်ချိုးကညီမလေးကျက်သွေးတကွင်းပဲရတော့မယ်ခရစ်စတယ်ချိုးကျွန်းနှစ်ကွင်းအဲ့ဆိုကျွန်းရောကျက်သွေးရောကုန်ပြီနော်ခရမ်းခုနအနီဖောက်ဒါအသားဖောက်ခရမ်းရောနှစ်ကွင်းရမယ်ခလေးနှစ်ကွင်းမယ်လား၃ကွင်းဟာ၃ကွင်းပါနှာဒီအစိမ်းနဲ့မတူတော့ခုနကအစိမ်းကကြတော့အစိမ်းကမှလိမ်မော်ဖောက်လေးထားလေးကအစိမ်းကမှအသားဖောက်လိုမျိုးလေးဒီအစိမ်းလေး၃ကွင်းရမယ်အစိမ်းလိုပဲပြောပြီနော်ခုပြတဲ့အစိမ်းလေး၃ကွင်းရပါမယ်အဖောက်လေးတွေမတူတာအဲ့ဒါဆိုညီမလေးဟိုလိုမျိုးတနခါရအောင်လို့အသားရအောင်လို့လည်းဝစ်လေးလေးလာရဲစပောက်ဝါလေးနဲ့ဝစ်လေးလာရဲဒီအစိမ်းလေးဆိုနော်ခရစ်စတယ်ချိုးကဒီအားလေးနှစ်ကွင်းယူမယ်အစိမ်းသားဖောက်ဒါလေးဆိုတကွင်းရအောင်မယ်နော်အစိမ်းသားဖောက်လေးကတကွင်းရအောင်မယ်ချက်တွေးကပိုးဤဆန်တကွင်းခရစ်စတယ်ချိုးတကွင်းလေးတုံးချိုးပန်းမိတ်ကမရှိတော့တုံးချိုးကပန်းမိတ်ကမရှိတော့ဘူးဒါတကွင်းမရှိပါဘူးဒါတကွင်းစီပဲကျန်တော့မဆာဆာအစိမ်းရောင်လေးရမယ်နော်1 2 3 4 5 6 9ဒီ9ရောင်ကတစ်ထည်စီပဲရှိတော့อ่ะပြပေးမယ်เนาะဖြန့်ပြပေးမယ်ဒီ9ရောင်ကတရောင်တစ်ထည်ပဲရှိတော့มาခဲ့တာတရောင်တစ်ထည်ပဲရှိတော့มาအလေးအပြာရောင်အနက်တရာကုန်ပြီညီမလေးအနက်ကလေးမင်းကတော့ပဲရှိတော့มาစန္နာတွေကအကုန်ကုန်ပြီးတော့အနက်ထဲကအခုကအနေနဲ့ရေကြီးနေလို့အထည်မရသေးလို့မခတ်သေးလို့အဲ့ရကန်းရုံနေတာဘယ်လိုလဲရှိတာပဲရောင်နေအနက်တရာအကုန်ကုန်ပြီမင်းကတော်တွေကအနက်ရမယ်။စနေထက်ကအနက်မရှိတော့
အပြာရောင်လေးတစ်ထည့်ပဲရှိရမယ်เนาะဟိုကခုနကတက်သွေးနဲ့မတူလားမတူเนาะဟိုကခုနကဘာခရစ်စတယ်ချိုမလားထည့်ပေးလိုက်မယ်သူခုနကတက်သွေးနှစ်ထည့်မှန်လားမလားပြော့တက်ထည့်ထွက်လာလို့ထည့်လိုက်မယ်เนาะညီမလေးအရောင်ဖောက်လေးနဲ့နေပဲကြွယ်တာမင်းကတော့အနက်ကြမယ်เนาะခဏလေးထုတ်ထားပြီဒါလေးကဘဲကောင်းစိဘဲကောင်းလဲတကွင်းပဲရှိတော့ပါမယ် Style Live VN ကအပြာလေးယူမယ်ရော့တပြေတီးတပြေတီးလဲတကွင်းပဲရှိတော့မယ်ခေကနာတစ်ထည့်စီပဲရှိတော့တပြေတီးတစ်ထည့်ပဲရှိတော့မယ်နှစ်ပါဘဲကောင်းစိလဲတကွင်းပဲရှိတော့မယ်ဒါလေးကတော့ခဲဟိုမှာအနီဖောက်ခဲเนาะခဲအောင်လေးလဲတကွင်းပဲရှိတော့မယ်ပြီးရင်ဒီဟာအစိမ့်လေးကြဲ့ရင်စိမ့်လေးလှအယောင်ဖောက်လေးလှရယ်တုံးကျိုးရကျွန်းအောင်ခုနကတော့ပြပြီးရှိတယ်ရှိသေးလားကြည့်ပြီးသားမှာအလေးကအစိမ်းရောင်လေးကြက်ရည်စိမ်းလေးလဲတကွင်းပဲရှိော့ဒါလေးကအင်ချူဝတ်တဲ့ရောင်လေးမလားဟိုနေ့ကလေအင်ချူဗီဒီယိုတင်ထားတဲ့ထဲမှာသူကတုံးကျိုးခဲစိမ်းလေးခဲစိမ်းဆိုင်လက်တကွင်းပဲရှိော့ရောင်လေးလိုက်တကွင်းကို12,000မှာရှင့် Size Live VN ကခဲစိမ်းလေးယူမယ်ဟိုကခဲလေးယူမယ်နော်ဒီခဲဒီခဲစိမ်းလေးလားရောင်ဖောက်ရန်လားတထဲပဲရှိော့คริสตัลชัวร์จะยิงเซ็งดีอยู่นะหายอทําไมเหรอคุณน่ะต้องจุ๊จุ๊ตะแท้สิล่ะตะแท้สิเว้ยชัวร์ถ้าเล่ตะแท้อย่างมั้ยพี่แล้วตะเปียดีตะแท้อย่างมั้ยเบกองเซ็งตะแท้อย่างมั้ยเนาะถ้างาจุ๊เนี่ยมาซาซาแค้เซ็งนี่อยู่มั้ยคุณน่ะต้องจุ๊เด้ก็จุ๊อย่างรู้จริงตะแท้สิเว้ยชัวร์ถ้าแม้อย่างพ่อไม่ตูโลมีนัมเบอร์เปลยไปมั้ยเนาะตะแท้สิเว้ยแจ่นเนาะถ้าเล่อ่ะนัมเบอร์1โลเปลยไปบาจุ๊เล่มหมออย่างเนี่ยအယောင်ဖောက်ကိုချိတ်လိုင်းလေးကိုကွဲလို့ဒါလေးကနံပါတ်1လို့ပြောပြီနော်ဒါလေးယူမယ်ဆိုနံပါတ်2လို့ပြောပြီပါဒါလေးကနံပါတ်2ဒါကနံပါတ်1တုံးချိုးရတထည့်စီပဲရှိရလို့ဒီကြောင်ကနော်ဒီနည်းနည်းကြီးတာကနံပါတ်1ဒါကနံပါတ်2ဆမ်မြူဆန်ကတပြေတီးအောင်လေးရမယ်နော်ခဲစိမ့်လေးမရှိတော့ဘူးပန်းရောင်ပန်းရောင်ဆိုလို့ရှင်အဖြော့လိုင်းနေရရှိရ12,500ပန်းရောင်ကိုတုံးချိုးရှိရ6ချိုးရှိရအောင်2500အဖြော့လိုင်းနဲ့ရှိမယ်နော်အဲ့ဟောဝမ်းမဆာဆာကနံပါတ်1ယူမယ်လိုချင်တဲ့ထက်ကြည့်လိုက်အောင်ဆိုနံပါတ်2ရမယ်ရှိပါရဲ့အယောင်တွေအများကြီးလိုက်ယူရော့မင်းကတော့ကခုနတော့ပြထားမင်းကတော့တွေကကြည့်ချင်လဲအယောင်ဆုံးပြန်ပြပေးမယ်နော်မင်းကတော့ကကြတော့8ယောင်ရအောင်မယ်သူကကြတော့ဈေးတူတူပဲအခုညီမလေးတို့ယူတဲ့3ချိုး6 5ချိုးတို့နဲ့ပောင်းပြီးတော့ဖောက်တဲ့ဈေးပောင်းပြီးတော့ယူလို့ရပါတယ်။တကွင်းကို12,000မှာ5ကွင်းဈေး15,500အခုဒါမင်းကတော့တွေကရှောင်း8,000ရှိတယ်။ခုန5ကျို3ကျို6ကျိုးရှိသေးတယ်။ဖောက်တဲ့ဈေးက15,500တကွင်းကို12,000ရောယူလို့ရတယ်နော်။1 2 2ပဲရှိရမှာနော်။ဟုတ်တယ်မှာ။နံပါတ်2ပဲရှိရမယ်။အဲတထည့်စီပဲစံတော့လို့။သနိုးလေးကနံပါတ်2ယူမယ်နော်။နေအောင်လေ။မင်းကတော့တွေကအယောင်ကြည့်မယ်ဆိုတစ်ဆက်ထဲပြလိုက်မယ်အဲ့တော့ညီမလေးတို့ယူမယ်ဆိုအမောက်ရှိရမင်းကတော့လို့တော့ထည့်ပြီးတော့ရေးပြင်တော့ဈေးကတော့12,000ပဲမင်းကတော့အနဲ့ရောင်မင်းကတော့အပြည့်ပါတက်နေနော်ဒီဟာဆိုလို့ရှင်ကြည့်ကြည့်နားရတာဒီလေဒါကမင်းကတော့တွေကတပြေသည်မင်းကတော့လို့ထည့်ရေးပြင်နော်ဒါပြင်နောက်တစ်မျိုးတောင်းတော့ဒါအမခုနပြပြီးသားနောက်တစ်ခေါက်ပြန်ပြပေးရဆိုတော့နောက်ထပ်6ချိုးပြရင်အယောင်တွေတူတော့ဘယ်ဟာယူရလဲမှားကုန်မှာဆိုလို့မင်းကတော့ကြံရေးအောင်ဟောကြီးညိပြော sorry မင်းကတော့ရေးညိသာကမင်းကတော်တွေကအုတ်ကျိုးသာမင်းကတော်ကျွန်းနှစ်ယောင်မတူအုတ်ကျိုးကနည်းနည်းပို့ပြီးတော့ရဲတဲ့အယောင်ပေါ့နော်သူကနည်းနည်းအယောင်လေးကညစ်နုတယ်ခရစ်စတယ်ချိုးကမင်းကတော်အနက်နှစ်ကွင်းသာကမင်းကတော်အုတ်ကျိုးယောင်မှာသာကမင်းကတော်ကျွန်းယောင်မှာနော်မတူနော်ယောင်နှစ်ခုအုတ်ကျိုးရဲ့ကျွန်းရဲ့သာကပန်းမယံမင်းကတော်ပန်းမယံဒါလေးကကြတော့အစိမ်းယောင်ကြောက်စိမ်းယောင်လေးပေါ့နော်နောက်ပြီးရင်ဒေါနာစိမ်းရဲ့အမင်းကတော့တဲ့ရှိအောင်စနစ်တကွင်းချင်းကိုအများစေးစနစ်900ခရစ်စတယ်ချိုးကရင်ညိမင်းကတော့ရှေးလိုက်ကအစင်နဲ့ကဇန်နာရီရှိသေးတယ်ဟိုကလက်ကော်တွေကိုပြောရလားရှိသေးရယ်နော်ရှိသေးလေရောက်ပြီလားမဆွဲရင်ထွန်ကျစုတမာတယ်နော်အများကြီးအားပေးကြတာညီမလေးတို့ကအကုန်လုံးပဲတစ်ထည့်ပဲဝယ်နှစ်ထည့်ပဲအဖြော့လေးကလရဲတို့အကြောင်ယူထားပါဆိုအခုတော့မရှိတော့ဘူးအဖြော့လေးကသုံးကျိုးပါဆို2ယောင်လို့3ယောင်လို့ပဲကျန်တော့ကချစ်ပြလေးလာမလာအပြင်မှာပိုလာသေးရဖုန်းထဲထက်တာအဲ့ပြီးတော့6ကျိုးပေးပါအဲ့ဒီမှာတစ်ထည့်တစ်ထည့်လာအမှစက်သွေးလေးတွေကျွန်းလေးအဖိုင်တော့အမှ3ကျိုးတွေမလားပေးပါ3ကျိုးရဒီစက်သွေးလေးတကွင်းရအောင်မယ်စက်သွေးလို့ပဲပြောပြီးနော်ထည့်ပဲရှိရတာလေးစက်သွေး
แล้วก็ขนาดนี้เนาะมี5จู6จู1မျိုးจั่นดิโลอะไรนี่ปี้ออกจ้าแล้วมั้ยตัวซี้ตุตุมั้ยสออะเลียแค่แค่อย่างเลยตะกวยมั้ยชื่อรอมั้ยถ้าก็คุณน่ะจัดตุยถ้านิญโญลงไล่มั้ยเนาะอย่างนี้เนเน่กวยตัวอะเลียนิญโญลุบอกไปบาคุณน่ะถ้าจัดตุยถ้านิญโญลุบอกไปเนาะนี่วิทาราก็ยีไลจูโนจัดตุยတဲ့ထဲစီပဲတထဲတယောက်တထဲစီပဲရှော့ရအောင်လေးကြပါနော်။အနောက်ထဲဒီမှာကျွန်းတထဲရသေးတယ်ဒီကျွန်းကျွန်းလို့ပြောပြပါနော်။မနအညိုလိုချင်တာလေးနှင်းစီဘသူတော့နှင်းစီဘသူလဲမသိခုနာ။နင်းဤငိမ့်တက်နညိုအောင်လေးရမယ်ဆမ်မြူဆန်ကခဲအောင်လေးရမယ်။အလျာမတို့ကျွန်းအောင်လေးကြောပြပါနော်။အဲ့ခုလည်းမတို့မယန်းစီအောင်မယန်းစီအခုပြလေးကတထဲစီပဲကြံတော့လို့ထဲစီပဲရှိရလေအဲ့တော့စိတ်သာတွေ့ရင်မက်ရတဲ့သူ comment ပေါ်လာရင်ရရင်ပြောပြမယ်နော်အများကြီးရှိတော့အခုပြရတဲ့အကြောင်းအများကြီးရှိအောင်လည်းခုနပြပြသွားဒါလေးကတထဲစီပဲကြံတော့လို့ဂျူနိုအင်ကြီးစားထဲပေးမယ်ဟိုရိုင်ယစ်စ်နဲ့တွဲပေးလိုက်မယ်နော်စက်သွေးလေးတီရီယာကျွန်းအောင်လေးရမယ်ဒါလေးကမယန်းစီအောင်လေးပြောပြပါဒါလေးကနေဗီပြလေးပြောပြပါတထဲစီပဲကြံတော့လို့နော်ဒီအောင်လေးအနေဗီပြမဟုတ်ပါတော့ sorry ပါရှင်ဒါခရမ်းရောင်ခရမ်းနှလုံးမြလည်းမမြင်တော့ခရမ်းရောင်အဲ့ရခဲပြနှစ်ကွင်းရမယ်ဒီရောင်လေးလည်းအရန်လာရယ်နော်အဲ့အတွဲလိုက်ရောက်တော့ဆိုအတင်းလူရောင်ထားတဲ့ဟာကအခုကမြလားအစုံစည်းပေါ့တချို့ကျတော့ဟို live မှာရွေးတယ်တချို့ကျတော့ချက်ပေါက်မှာရောပါတို့ဆဲတဲ့အတွဲရောင်စုံရွေးလို့မမီတော့ဘူးကွာမမီတော့မြလားအရောင်ကောင်းတော့ပါတို့အဲ့လိုမျိုးဆိုတထည့်ချင်းစီဖောက်ရအောင်တော့အစုံလိုချင်တဲ့လူကြအရောင်မစုံတော့မှဆိုလို့အဲ့လိုရောင်စုံစီးရစီးပြီးတော့ခြံထားရရှိရယ်အဲ့ရဖောက်ရောင်ပေးရမလို့ဒါတွေကြံတာမဟုတ်ရအတွဲလိုက်တယောင်နဲ့ယောင်တော့ကုန်ပြီတော့ပိုးဤဆန်ခရမ်းလေးရမယ်နော်ချူနိုကခဲပြလေးရမယ်ခဲပြနောက်ထပ်တကွင်းရပါအောင်မယ်အဲဟိုနေ့ညောင်ကညလေးတရရောက်ချင်းဆိုရောင်တော့အကုန်ကုန်သွားပြီဒါရောင်စုံအတွဲလေးကနေဖောက်ပေးရရောင်စရာမရှိတော့လို့အာပိုးဤဆန်ခဲပြရောင်လေးရောရှုမယ်အဲ့ဒါလေးဘာကြောင်ညအလေးရှင်ကြီးတထက်စီပဲရှိရအောင်နော်အယောင်အစမ်းလေးတထက်စီပဲကြံမလားလို့ကြံနေအယောင်မျိုးလည်းမဟုတ်အောင်မအားလို့ကြည့်လိုက်နော်ဒါမျိုးရောင်စုံ10တဲ့အထက်20ရောင်စုံစီးထားတဲ့အစီအဲ့ကြတော့နှစ်တွဲဖြီလိုက်အောင်10တဲ့တွဲတွဲအယောင်နဲ့မတူတထက်စီထွက်လာအလေးရှင်ပါအလေးခိုစိမ့်လေးပြောပြပါတော့ခိုစိမ့်လေးသုံးကြိုးနေနော်ဒါတထက်စီပဲကြံတော့တထက်စီပဲရှိတော့မယ်အာအလေးဘဲကောင်းစိမ့်ဖဲကောင်းစိမ့်ဒီနှစ်ခုကတူပဲမလားတူပဲလေညီမလေးရေညီမလေးတူတူပဲဟိုဘက်ဒီဘက်ခွဲထားတာငါစိတ်ညစ်တယ်ဒါလေးကတန်လွင်စိမ့်ရောင်လိုမျိုးလေးအစိမ့်စိမ့်ရွှင်လေးအဲ့လိုမျိုးတန်လွင်စိမ့်လို့ပြောလိုက်နော်ဒါလေးကနှစ်ယောက်ရမယ်အဆိုညီမလေးတို့အပေါ်ကလေအင်ကြီးရောင်ကျွန်းရောင်လေးနဲ့ဝက်လဲလာဒီလိုကျွန်းလေးနဲ့ဝက်လဲလာနော်ဒါလေးကြမလို့တန်လွင်စိမ့်လို့ပြောပြီနော်တန်လွင်စိမ့်လေးကနှစ်ကွင်းရပါမယ်တန်လွင်စိမ့်ဖဲကောင်းစိမ့်ခိုစိမ့်ဒီအောက်ကရေညိဒီမှာဆာဆာခိုစိမ့်ရောင်လေးယူမယ်ဟုတ်တယ်နော်ချင်းကြီးလေးရောခိုစိမ့်ရမဆာဆာရမယ်နော်ခိုစိမ့်မရှိတော့ဒီအခုပြရဲ့တန်လွင်စိမ့်လေးကနှစ်ကွင်းရမယ်ခဲနဲ့လေးတစ်ကွင်းရအောင်မယ်အယောင်ဖောက်တွေကွဲလို့ပါအခုနောက်ခဲနဲ့နဲ့မတူခဲနဲ့လေးတစ်ကွင်းရအောင်မယ်နော်ပိုးကြီးဆန်တန်လွင်ဂျူနိုကအခုနောက်ခဲပြလေးကိုလည်းအင်ကြီးစာတွဲပေးပါဟိုအုတ်ကြိုးလေးနဲ့တွဲပေးလိုက်အဲ့လေမိုင်လိုရောင်လေးမိုင်လိုလေးတဲ့တကွင်းမရှိတော့မယ်။မိုင်လေးတကွင်းကို12000ပါ။ခြီသားခြီချိတ်ပါနော်ခြီပါ။နိုင်လို့မဟုတ်ဘူးနော်။ခဲနဲ့လေးကအငိမ့်သက်ခဲနဲ့လေးရ။အဲ့မိုင်လိုရောင်တကွင်းမရှိတော့မယ်နော်။မိုင်လိုလေးတကွင်းမရှိတော့မယ်ရော့ဘယ်နှကွင်းရှိသွားပြီတော့နဲ့။အဲ့ထဲရရီလို့မလွယ်သေးဘူးခင်ဗျ။ရရင်ရီပြီးပြောပြလိမ့်မယ်နော်။တီရီအင်ကြီးရထားလေအင်ကြီးဟာထမိန်ကျွန်းရောင်လေးအင်စာတွဲပေးပါတဲ့မအေးဖြိုးမိုင်လိုရောင်လေးရပါမယ်ဒါလေးကမလို့မယန်းပြောပြီးနော်ခုနကမယန်းစီအောင်လည်းမတူနော်မယန်းစီဆိုတာပန်းဖက်ကိုသွားတာဒါကမယန်းနော်ဒါကမယန်းဒါလေးကမယန်းစီအောင်မတူနီညိုရောင်လေးတစ်ထည့်ရပါအောင်မယ်မိုင်လိုလေးကခုနကမအေးဖြိုးရရင်နော်ဒါလေးကနီညိုတစ်ထည့်စီပဲရှိရလို့နော်ဒါလေးနီညိုရောင်ပြောပေးပါအလေးကဟိုပါတယ်ဒေါနာစိန်ခဲစိန်လားခဲစိန်ဒေါနာစိန်
ดอนาเซคริสตัลชัวนีญูยองเลอยู่มั้ยเออตูไลน์ผอกก็ไม่ตูอญูยองเลตะกวินยามั้ยเนาะอญูอะสวยอปออ่ะอภิอมาวิทาตะโลမျိုးอปาอญูตุ๊ถ่านเนเน่ဖြော့ရာလေးရှိရဲ့တွဲလို့ရတယ်อญูလေးလက်တကွင်းမဲ့ရှိတော့มั้ยဒီနှစ်ခုကအောက်ခံရောင်တူတယ်ไลน์ผอกก็1 2လောက်กันแล้วထဲစီပဲရှိတော့မှာတခါလေနှစ်ယောက်ရမယ်လို့ပြောရောင်းချင်တာ line ဖောက်ကမတူပြန်ဘူးသိလားเนาะဒါလေးတိုင်းမျိုးလို့ number 1လို့ပြောပြီးเนาะ number 1လို့ပြောပြီးပါဒီနည်းနည်းဖြောက်ရလေးက number 2လို့ပြောပြီးပါဒါက number 1ဒါက number 2เนาะမာဆာဆာဒေါနာစိန်လေးရပါမယ်ပိုးဤဆန်အညိုရောင်လေးရမယ်เนาะမာဆာဆာဒေါနာပိုးဤဆန်အညိုဒါလေးက number 1ဒါက number 2အောက်ခံရောင်တူတူပဲโนเลียนัมเบอร์2อยู่มั้ยเหรอตะคายแท้นัมเบอร์1เนาะคาเลียนัมเบอร์1มาซาซานัมเบอร์1ยามมั้ยดาวน์1ไม่ไปดาวน์1คาเลียจับป่าวอ่ะจับป่าวจับป่าวถ้าจ้าတော့จับอุตะแทซีเว้ยตะแทซีเว้ยจั่นတော့ไอ้อย่างนี้จ่าเนี่ยอะคูอะอย่างนู้นอส่งยาไปจ่ายตาအော်နော်မှာ10ရောင်လိုင်း15ရောင်လိုင်းရောင်းတော့ညီမလေးအဲ့10ရောင်တွေကကိုကြိုက်တဲ့အရောင်တွေရော9ရောင်လောက်ပဲရမှာအခုကစုံနေအောင်ကြည့်ရတာဒါကတော့ကျက်ဥပါဒါကစက်ပေါက်ပါပါအင်းညီညိုရှိတော့ဦးနော်ညီညိုဆိုဟိုက6လိုင်းနဲ့ရှိမယ်6လိုင်းညီညိုရှိတော့အညိုလည်းရှိတော့ဦးနော်ဟောမှာရှိသေးရယူမှာလားတီရီဒါကျက်ဥပါဒါလေးကစက်ပေါက်ပါငါခါပြလေးလိုက်ไฟล์ไลฟ์เองอ่ะจับป่าวอ่ะเลยอยู่มั้ยไม่อ่ะถ้าจับป่าวอ่ะแต่เลก็เบ้ยาอ่ะพี่นี่งะค้าป่ะงะค้าเนาะแต่เลจะลุเวลุกางฮะหุล่ะแต่เลอ่ะแป้นมะยันคุณน่ะมะยันอ่ะตะตะมะยันสีหยองสว่าแป้นสีหยองบอกอ่ะถ้าแป้นมะยันแป้นมะยันแล้วสุดแล้วไอ้ปัววิทาตัวโหลမျိုးRoyal Silk အပားရရရှိတဲ့အရာเนาะဒါလေးကပန်းမယန်းရောင်လေးကြောပေးပါ Okay နောက်ထပ်လာလဲ1212လောက်လိုက်မယ်เนาะအရာတွေကအဲ့လိုလေးဆိုနောက်ထပ်ဒီဟာလေးကို number 1လို့ပြောပြီးเนาะအရာခက်ဆင်ဆင်လေးမို့လို့ဒါလေးက number 1ဒါက number 2လို့ပြောပေးပါตัวတော့เนเน่อုတ်โจอย่างโหลမျိုးตัวတော့อညိုโหลปုံစံမျိုးလေးပေါ့เนาะဒီอย่างလေးကို number 1လို့ပြောပေးပါဒါလေးက number 2လို့ပြောပေးပါရှင်အာ number 1ဒါက number 2နည်းနည်းချောင်းတူစနိုးလေးက number 1ဟာ1 number 2တူပြီးခါလိုက်တော့ခဲနက်လေးတကွင်းရအောင်မယ်ခဲနက်ကုပြားလေးတထည်စီပဲကြံတော့ရယ်နော်တထည်စီပဲကြံတော့လူလေးပဲပါဒီမှာတော့အပြာလည်းမတူအိအိချစ်ပန် number 2ရမယ်ပြီးတော့ရှင်နဲ့ဒီကြောပဲမယံပဲမယံအဲ့ပြလိုက်တော့မယ်နော်ဒါလေးယူမယ်ဆိုအမကိုဟိုဟာညီညိုပြောပြပါနော်ညီညိုညီညိုတစ်ထည်ပဲရှိရအောင်နော်ညီညိုအပြခဲနဲ့ရှိလားပိုးဤဆန်ခဲနဲ့ခဲနဲ့ဒါလေးကအပြအောင်လေးပြောပြပါအောင်အပြအပြာဒီကဘဲကောင်းဆိုင်ဆိုင်နော်အရောင်လေးတော့အကုန်ချီချိတ်လေးတော့ဘောတော့ညီမတွေရဲ့ချီချိတ်ကလေးဟိုအမှန်ထက်ပုံပြီးဈေးကြီးနေရလဲမဟုတ်ဘူးတွေ့မလားအဲနေတိုင်းကွာလုံချီလေးတွေဗမာဝက်ဆက်လေးတွေဝင်နေရတဲ့သူလေးတွေဆိုလို့ရှင်လဲဟိုပတ်တိတ်ဆိုလဲညီမလုံချီချုပ်ရတာအဲ့တော့ချီချိတ်လေးကနေတိုင်းဝက်လဲလှနေရလေးနော်နက်ပြာအပြာကိုပြောရအောင်ညီမလေးဆိုင်လိုက်ပြီးရင်ကညီမလေးနက်ပြာမဟုတ်နေပြီပြာနော်ပြာလေးအလျာဘဲကောင်းဘဲကောင်းစိတ်ငါခိုင်းရတယ်တူပဲမလားတူပဲနော်တူပဲငါခါပြလေးကနှစ်ကွင်းရမယ်နော်သူကချိန်လိုင်းပုံစံလေးကမတူတခြားလေးနဲ့မတူဘူးအပေါ်အပိတ်ကလေးနဲ့ငါခါဒီငါခါပြနှစ်ကွင်းရမယ်အမလီအမလီညောင်းလိုက်တာဟုတ်တယ်အပြာခုနအပြာပေးလိုက်အလျာအစိမ်းအောင်လေးအစိမ်းကိုမှသူကအဝါဖောက်လေးနဲ့အစိမ်းလို့ပြောပြီနော်အစိမ်းအောင်အစိမ်းအောင်လေးကိုမှအဝါဖောက်လေးပါရှင်။ဒါနဲ့အစိမ်းလေးနှစ်ခုရှိတယ်။အမှနံပါတ်နဲ့ပြောပေးမယ်နော်။ဒါကြအစိမ်းလိုပဲပြောပေးပါ။ဒါလေးကမယန်းအောင်လေး။ဟိုဖပ်ပုံးကလာခရမ်းမှုပဲနဲ့မယန်းလေးလာရဲ့။အယောင်စုရဲ့
เนาะไม่ยันหลุเปียวพี่เนาะไอ้ลีน่าไอ้ทูรอมาล่ะ6โจดามาจ้าตีหูญาใส่ยามเนาะเจ๊ดิมิงก็รอมิงก็รอบ่อ๋อญาจ้าหิงละก่อเจ๊ดิเลยไม่มีไลฟ์บ่มล่ะคุณน้าองค์ญาม้าเลยละก่อเจ๊ดิไม่มีไลฟ์เด้ตูอะมาญา9นาทีไลฟ์จ้าหิงละก่อเจ๊ดิเสร็จปิ๊อจ้าไปมั้ยอะคูไม่จ้าတော့เนาะพี่อะมา6โจจั่นได้อ่ะมุโลซายไลฟ์เย็นก็ไม่ยันอย่างอยู่มั้ยไม่ยันอะมาอะคู6โจอ๋อซอรี่3โจพี่หิง6โจชิ6โจเจ๊ดิชิดิเออแล้วတဲ့ထဲချင်းမဲယူယူပြန်ရောင်းဖို့သူဆိုလဲပေါင်းယူရင်ဈေးတူတာဆိုတော့အမအဲ့ဒါအရင်ပြလိုက်မယ်နော်လက်ကော့ချိတ်ကခုနပြပြီးသားဟာအခုတစ်ခေါက်တော့ပြန်မပြတော့ညားကြမှရောင်းပြီးမယ်ညားကြရင်လဲချိတ်တွေပဲရောင်းမယ်နော်အဲ့တော့ဘောင်ချာကတော့ဒီနေ့ဗနေရတော့ယူတယ်ဆိုတော့24ရက်နေ့14 15 16 19ရက်နေ့မှာဘောင်ချာရမယ်နော်ဟာတော့ဒါရယူတယ်နော်ယူသွားရည်လေးအညိုရောင်းနံပါတ်1နဲ့ဘူးတိပါဦးအညိုကတက်တက်လေးအဲ့ဒါအညိုရောင်းအညိုชาวล้างจิ๋ลีนะมุนะตะแท้ล่ะครับถ้าเซ้งออกมาอวาผ่องเนาะคร่าๆทาๆถ้าเลียอเซ้งลิเป้นัมเบอร์1โลပြောไปเนาะนัมเบอร์1ถ้าก็นัมเบอร์2อเซ้งอย่างโกเว้ยดิออกก็เนี่ยแหละไม่ตูดิออกก็เลยอยู่มั้ยสู้อเซ้งโลเว้ยပြောไปเนาะถ้าลิต้าเนี่ยนัมเบอร์1โลပြောไปป่ะถ้าเลียนัมเบอร์2โลပြောไปป่ะนัมเบอร์1เนี่ยนัมเบอร์2เนี่ยออกก็อปายองลูชิยคุณอปาเนี่ยไลน์พ่อไม่ตู่อปาตะกวินอยากเอามั้ยจาเนวีปาเนี่ย6โจ6โจ6โจเนี่ยโทรดูแบงๆเนาะมาสโนสโนเลียมาอยู่ท่าดิปินติสาเรมาเนาะกองเรมาล่ะถ้า6โจได้อ่ะบาสม6โจปัดมั้ยมลินစေတူတူပဲတကွင်းကို12000ခုနကမင်းကရော5ကျိုး6ကျိုး3ကျိုး5ကွင်းစေးပေါင်းယူလို့ရရဲ့စေတူတူပဲเนาะအဲ့ဆိုအခု6ကျိုးပြပါမယ်6ကျိုးလဲလာရဲ့ဒီလားရောင်းရဲ့အကုန်စားတူရောင်းရဲ့ဟာညီမလေးပြန်ရောင်းမဲ့သူဆိုလို့ရှင်တော့မှ3ကျိုးရောင်းရလား6ကျိုးရောင်းရလားဘယ်ဟာယူရမှာလဲ10ကွင်း5ကွင်း9ကွင်းလောက်ပဲလိုချင်တာတမျိုးတည်းကို5ကွင်းပြည့်အောင်ယူရမှာလားမဟုတ်ဘူးညီမလေး3ကျိုး5ကျိုး6ကျိုးမင်းကတော့အကုန်များယူဆက်ဆက်ချင်းခုမှဆောက်ရအောင်မယ်ဆိုလဲရောင်းတကယ်လို့တောင်းနေတော့မတူလေနော်ကိုယ့်ရဲ့ customer 6ကျိုးကြိုက်ကြရလားသူကကြောက်လဲ5ကျိုးပိုကြိုက်တယ်သူက3ကျိုးပိုကြိုက်တယ်ကိုကြိုက်ပြင်မဲ့လဲကိုစီဝဲလဲဈေးဝဲအကြိုက်ကရှိသေးရဲ့လေနော်အဲ့တော့အခုဆိုအစုံတစ်ခါယူသွားနောက်ကြမှာကိုရောင်းရတဲ့ဟာနောက်တစ်ခေါက်ကြရင်ပို့ပြီးတော့ရောင်းရတဲ့ချိန်လိုင်းကိုပို့ယူနော်อ๋อไปดูรองคุณน่ะสายไลฟ์เย็นงานีบีปาคุณน่ะนีบีปาเลยอยู่สเปเชียลก็กုံตัวให้ญาติมาเลยสเปเชียลก็ตะเถตะยองบายองยายตะเถแล้วไปบายองจั่นๆไปบ่าวสุนองสเปเอ่ะตะเถไม่จั่นเนาะอะมาปิสิยောက်ดาเนี่ยเจอไปมั้ยเนาะหมาท้าป่าเลยเนเนลิเฉจีลูกจ๋าเนี่ยย่าเนี่ยเจอไปมั้ยสาก็6โจเรียอะมา6โจเรียอะยองปะไปมั้ยมิงกะรอมิงกะรอก็ดอนะเซ็งเยจောက်เซ็งเยကြီးကြီးဆိုင်ရဲ့အနဲ့ရဲ့အုတ်ကျိုးရဲ့ကျွန်းရောင်ရဲ့ပမ်းမယဲရဲ့နောက်တစ်ယောက်ကဘာလဲမသိဘူးအဲ့ဒါပဲရှော့မှာချယ်ရီရောင်မရှိတော့ဒါကြတော့6ကျိုးတည်းကတပြည့်တီးရောင်လေးပြောပြနော်ဒါဆို6ကျိုးရောင်စုံလေးလည်းလာတယ်ကြဲလို့မြတ်တပြည့်တီးဆိုတာခရမ်းမလားခရမ်းနဲ့ပန်းကမိဖက်ရောင်ကိုအဲ့တော့ဒါဆိုရင်တပြည့်တီးရောင်ဆိုခရမ်းအဖြော့ပေးတာရောင်နမို့ဒီလိုပန်းဖက်သွားတဲ့ရောင်လေးနဲ့တွဲပြီးတော့ဝတ်လို့ရတဲ့အပေါ်အင်ဂျီပေါ့နော်အဲ့တော့ဒါ6ကျိုးတပြည့်တီးဒါပစ္စည်းရှိတဲ့ဟာရယ်နော်ရှေ့ရတာရယ်ဒါက6ကျိုးတဲ့ကကြံ့ရည်ရောင်အမဆွဲန်ထွန်ကတပြည့်တီးလေးယူမယ်6တပြည့်ဒါကြတော့ကြံ့ရည်ရောင်လေးပါရှင်ချိချိတ်ပြနော်ခဲအောက်သွားဆိုမှရှင်လို့ဒီကဟိုးရင်နေပေါ်တာပါဒါပေမဲ့အခုချိန်မှာ trend ဖြစ်ပြီးတော့တခိထလာတာကမကြသေးဘူးပေါ့နော်အဲ့ဗမာမာလေးပါရှင်နောက်ပိုင်းမှာမြို့ရောင်းတာဟိုနှစ်လပိုင်းတစ်လပိုင်းနှစ်လပိုင်းလောက်ကလေးရောင်းနေအဲ့ခရေကအခုထိလည်းပစ္စည်းမလောက်သေးဘူးအမားတို့အခုဒီမှာလိုချင်တဲ့ရောင်လည်းမရှိတော့ပစ္စည်းကလောက်ရောက်ရောက်ကိုမလောက်သေးအဲ့တော့ပြန်ရောင်းမယ်ညီမလေးဝင့်မယ်ကိုယ်တိုင်ဝင့်မှလားအမလေးကိုသမီးလေးရေးလေးထွက်လာအဖွားလေးဖြစ်တဲ့ချိန်ထိအမပေးလို့ရတယ်မမေမီလာဝင်တဲ့ဒီရောင်လေးယူမယ်ဒီရောင်တအားလာရယ်နော်အပြင်မှာအရန်လာဘာလွတ်လဲတိလာဒါဘဲကောင်းစိသူ့ရဲ့ line ဖောက်အောင်ကြောင်းမလို့ line ဖောက်အောင်ကမောက်တစ်ထဲမှာတခြားအနီတို့ခရံတို့ပါလာရင်မလာတော့ကွာဒီမှာသူကဒီလိုကျွန်းရောင်လေးအသားရောင်လေးနဲ့ဖောက်ထားတာဒီဟာလေးအပြင်မှာအရန်လာခိုင်းဘဲကောင်းစိကိုကျွန်မ
တနေ့တောက်ကတော့အကြိုက်မတူလေနော်မေးကြိုက်တဲ့အရာကဘယ်ကောင်းစိမ့်မဟုတ်ဘူးဒါပေမဲ့ဘယ်ကောင်းစိမ့်ဒီရောင်လေးကတော်တော်လိုက်ဒီရောင်အခောက်လိုက်ထက်ကြည့်လိုက်နော်ဒီရောင်ပဲမျက်လုံးနဲ့ပြင်းမြင်တာဘယ်ကောင်းစိမ့်နော်အဲ့တော့၃ရောင်ရှိပြီနော်ဘယ်ကောင်းစိမ့်ရဲ့ကြံရီဝါရဲ့တပြေတီးရဲ့ဟာလီယာသားတော့ချက်သွေးရောင်လေးပါကျက်သွေးရောင်ဆောင်လိုက်လို့ဆိုလဲမလို့အပေါ်ကဒီကျက်သွေးဆိုပန်းဖက်သွားတာမျိုးညညိုကျက်သွေးအနီဖက်အနီတော့မွေ့တယ်ပေါ့နော်ကျက်သွေးရောင်လို့ပြီးတော့နောက်ဆုံးဟိုပန်းမိတ်ကက်ရောင်လို့အဲ့လိုမျိုးညနေတွဲပြီးတော့ဝတ်လို့လဲလှတယ်နော်ဒါလေးကကျက်သွေးရောင်လေးပါပိုအီးဆန်ဘဲကောင်းစိမ့်လေးယူမယ်ဒါလေးကငှက်ခါဒါလည်းတူတူပဲခုနတော့ကလိုင်းဖောက်ရောင်လိုမျိုးလေးတွေပါတယ်လှတယ်နော်ဒါလည်းငှက်ခါအဖြူလေးရောလीနော်ဖြူဖြူဒါလေးကဘဲဘဲပြားပြီငါလည်းဘဲနဲ့ငှက်ခါကြီးငှက်ခါငှက်ခါအဖြူအဖြူကတော့ညီမလေးတို့အပေါ်ကအင်ချီကိုပေါ့နော်အဲအပါစာပဲဝေဝေပြင်းတစ်စာပဲဝေဝေပိတ်ဖောက်လင်းနေပိတ်ဖောက်လင်းနေပဲအဖြူလင်းနေဝင်လို့လာအဖြူရောင်ကနောက်ဆုံးဒီမှာလေးရခောက်က live ရောင်တော့ဗီဒါရောင်ပိတ်ဖောက်နေဝင်လဲလိုက်တာပဲဒီကတော့ဗီဒါမပါဘူးနော်ဒီမှာခဲနဲ့ပန်းအပြာနိုစိန်တခွားအပြာ cherry ရောင်အမေပေါ်ကဒီထဲမှာ mix ဖြစ်သွားတဲ့အရာပေါ့ဒီမှာဆိုလို့ရှိရင်အပြာနဲ့ပန်အမေအဝေးရချင်းခရမ်းရောင်လိုလိုမျိုးလေးထင်ရအဲ့တော့ဒီအဖြူကတော့အပေါ်ကပိတ်ဖောက်အဖြူလေးနဲ့ပဲတန်တန်လေးတကိုယ်လုံးအဖြူလေးပဲဝေးဝေးအရာဖောက်လေးနဲ့ပဲဝေးဝေးလှတယ်မိုးတူစာဘဲကောင်းစိမ့်လေးယူမယ်အဲ့တော့အဖြူရဲ့ဒါကတော့ပန်းစီအောင်ပန်းစီအောင်ဆိုလို့ရှိရင်ကျတော့ညီမလေးတို့ဟိုကပေါ့နော် make up ရောင်တို့ပန်း make up ရောင်တို့ပန်းနုရောင်လေးတို့နဲ့တွဲပြီးတော့ဝေးလို့ရတယ်ဘဲကောင်းစိမ့်စဉ်းစားဖြိုဖြိုရဲ့ဒီမေအဖြူရောင်လေးယူမယ်။ဒါလေးကပန်းစီရောင်ပါ။ဒါပဲเนาะဒါရဲ့တစ်ထည်နဲ့ထည်လေးလား။โอเคအဲ့ဆိုအမပြန်ပြောပေးမယ်เนาะ။အခုပြရဲ6ကျိုးထဲမှာပန်းစီရောင်အဖြူရောင်ငှက်ခါပြစက်သွေးဖဲကောင်းစိမ်ကြံရီရောင်တပြေသီးအခုပြရဲ့ရောင်လေးဒါရှိသေးရဲ့အခုနောက်ထပ်ပြမယ်နောက်ထပ်ပြမယ့်ရောင်လေးတရောင်တစ်ထည်လားနှစ်ထည်လားတထည်စီလေးပဲရှိတော့အခုပြရတဲ့ရောင်တွေကတော့ညီမလိုချင်တဲ့လောက်ရတယ်နှစ်ထည်ယူမှလားတထည်လေးလားနှစ်ယောက်ယူမှလားသုံးယောက်ယူမှလားရှိတယ်နော်အဲ့တော့ဒီရောင်လေးဓာတ်ရမယ်အခုအမနောက်ထပ်ပြမယ့်ရောင်တွေကတထည်စီပဲကျန်တော့တဲ့အရာလေးတွေပါမိုးတူစာအဖြူလေးရောယူမယ်နော်တထည်ပဲနော်ဟုတ်တယ်ဒါလေးကခိုစိမ့်ရောင်လေးပြောပေးပါနော်ခိုစိမ့်လေးကတကွင်းပဲရှိတော့မယ်ဒါကသူကကြောက်တော့ဒီရောင်စုံမဟုတ်ပဲနဲ့ဝမ်ကလာလေးမဆမ်မြူအယ်ဆန်ကအဖြူလေးယူမယ်ခိုစိမ့်တကွင်းမဲကြံတော့မယ်နော်အခုကစပြတဲ့ရောင်လေးကတရောင်တကွင်းစီပဲရှိတော့မှာအလေးကလာဒီရောင်လေးကမိတ်ကက်ရောင်မိတ်ကက်တခွားမိတ်ကက်လေးပေါ့နော်ဒီမိတ်ကက်လေးလည်းတကွင်းမဲရှိတော့မယ်မိုးတူစာရရလေညီမလေးဘဲကောင်းစိမ့်ရဲ့အဖြူရဲ့နှစ်ရောင်ရတယ်အမမဲမြင်ရတယ်နာမည်လည်းခေါ်လိုက်တယ်ရလည်းရတယ်ဒါလေးကစပောက်ဝါလေးတကွင်းမဲရှိတော့မယ်ချစ်စရာလေးနော်အလုံးကအလိုနုဖက်နေရရေခဲမုံလေးလိုပဲရေခဲမုံကျပောက်ဝါတကွင်းမဲရှိတော့မယ် sorry ခုပြရဲ့နီညိုရောင်သူကဝမ်ကလာတဲ့ကဒါလေးဆိုအပေါ်ကလေတနခါရောင်အသားရောင်လေးနဲ့ဝက်လာဆမ်မြူအယ်ဆန်ကခိုစိမ့်လေးယူမယ်ဇွဲရန်ထွန်းကမမိတ်ကက်ရောင်အဲခိုစိမ့်လို့ရှင်နောက်ထပ်တကွင်းရအောင်မယ်နော်ခိုစိမ့်လေးနောက်ထပ်တကွင်းရအောင်မယ်ဒီနီညိုရောင်လေးကတော့ဝမ်ကလာပါအဲ့ဒါလေအင်ကြီးကိုပန်းမင်းရန်လေးနဲ့မျိုးတွဲပြရအောင်နော်ပန်းမင်းရန်ရောင်လေးနဲ့တွဲလဲလာခရမ်းလေးလည်းတကွင်းပဲရှိတော့မယ်တော်ခရမ်းရောင်ဆူဆူလေးညကြရင်လက်ကော်တော့တစ်ခေါက်ပြင်ပြပေးပါမယ်မင်းဒီခုနဟိုဘောနော်လိုင်းကျသွားတော့ခါကျတော့လူတွေပျောက်သွားလို့နော်အဲ့တော့လက်ကော်တွေကမပြသေးတဲ့အရာတွေရောရှိသေးတယ်မင်းဒီခုနဆက်မကြတော့ပဲနဲ့ဒါပြောင်းလိုက်တာ live အစ်စ်ပြန်ဖွင့်တာဆိုအဲ့ဒါကြီးပဲဖြစ်နေမှာဆိုလို့ညကြရင်လည်းချီချိတ်တွေလက်ကော်ချိတ်တွေရောင်းပါမယ်ရှင်နော်ဒါလေးကအချိန်ကြီးစိမ့်ยินดีเซ็งเลือดตะกวยแม่ชื่อออกมั้ยยินดีเซ็งพี่ออถ้าเลือดแจ่นเยแจ่นเยอ่ะวันกะล่ะแจ่นเยอย่างเลือดตะกวยแม่ชื่อออกมั้ยเนาะคุณน่ะแจ่นนี้เลยสุดแล้วแจ่นเยอ่ะอย่างซုံးคุณน่ะดิแจ่นเยอ่ะอย่างซုံးเนาะถ้าแจ่นเยออกมาวันกะล่ะอคุปะแจ่นเยเลือดตะกวยแม่ชื่อออกมั้ยพี่ล่ะไปเหรอเฮ้ยงาไปพี่แกอะဆိုရင်อนัตแท้อ่ะไม่ရှိတော့อนัตแท้อ่ะมิงกระတော့ပဲရှိมาแท้ล่ะอนัตมิงกระတော့အနံ့ရောင်နဲ့ရမင်းကတော့ပဲရှိတော့ပါမယ်အဲ့ဒီတော့ညာကြရင်ပြန်တွေးကြပါမယ်ရှင်เนาะဒီတစ်ခေါက်ကမလေး3ရက်ရောင်ဖြစ်ဖို့များတယ်မတိကြသေးဘူးပေါ့เนาะမတိကြခ
คริสเตียนช่วยเจย์วันก็เลยปุ่มแม่นอนในเย่ยองเจย์นะต้องเย่ยองไลฟ์กันในเย่นายแล้วทีนี้มันแน่แผลในเย่แผลยองไม่สวยเนาะพังชาแต่ปักขามายามีเนาะแล้วทีนี้ย่าเลยเจย์ติยองไม่ใช่เจย์เลี้ยวคริสเตียนช่วยยามแต่คุยไม่เชื่อหรอกเนาะมาสวยแอนทอนไม่ยากหรอกอันนั้นเฮียโซลูชันมิงก็รอไปเชื่อแบบไม่ใช่แล้วคุณมารอพิซซี่มาไม่ยากแล้วมาไม่กลัวพี่มาไม่ไม่รู้จะอะไรไหมอ่าสอยอคูแท้ก็มิงกะรอ3จู5จู6จูจับไปตัวอผู่เนี่ยဆိုလို့ရှင်3จูเนี่ยရှိมั้ย3จูเนี่ยอผู่ရှိมั้ย6จูเนี่ยอผู่ยองสงရှိมั้ยอนัตก็တော့มิงกะรอပဲจั่นတော့มั้ยล้อๆเสร็จป่ะเนาอย่างอภ่อไลน์นี่ใช่อภ่ออภ่ออ่ะจ้ารอเสียไม่ดูอภ่ออ่ะตะกวยโห่7500ไอ้เบียร์ใส่ญาอย่างหาลีนมูนาแท้ๆล่ะอภ่อไลน์นี่อ่ะญาติเราอมารเราเองตะคอกก็เหวบี้ๆช่องเนี่ยดูสู่ช่องยาเลยไต่จ่าเลยสู่ทับพี่ฉิงอยู่ท่าเนาะพี่ซี้อ่ะไม่วินเนาะอูดิอภ่อไลน์เนี่ยตัวก็รอเสียไม่ดูตะกวยโห่12500งากวินซี้อ่ะ1800ดิอภ่อเด้มาแหละ3จู5จู6จูชื่อแหละแม่งาจูเนี่ยอ่ะ2หยองไม่จั่นน้องอ่ะล่ะไม่ติดงาจู3จู6หยองน้อไม่สุบหยองก็ไม่มาတော့นะถ้าอภ่อไลน์เนี่ยตัวตะกวยโห่12500มันงาจูนี่3หยองไม่ชาไปแล้วคุณน่ะโห12000ปิซี้เนี่ยတော့งากวินซี้ป้องอยู่โหลไม่เอาเนาะซี้ไม่ตู่ถ้าจะดีไอ้เผ่อไลน์จิเป็นงากวินอยู่มาผอกเตซี1800ถ้าก็ตะกวินโห12500งาจูอะตายอ่ะถูกป่ะถูกดิเนาะงาจูอะตายอ่ะงาจูอะวาจะปอกว่ะถ้าเรียกงาจูโกมาบีเล่มีอ่ะดิ3อย่างมั้ยชื่อเหมือนงาจูเรียกกုံมีอย่างนี้อายล่ะดิ3อย่างมั้ยจั่นเนาะตะกวินโห12500คุณน่ะดิอุษาเนี่ยงากวินป้องอยู่โหลเหมียวผอกเตซี้โหบอกอ่ะผอกเตซี้โหบอกเนาะแลลี่อ่ะတော့อยู่ป่ะเออแล้วดิอผ่อเด้อ่ะဆိုလို့ရှင်งาโจ้เด้ก็บีเล่เมียเจ็บปอกวายอตาหยองเย3หยองยามเซซอยเนี่ยจะมาซะเวจ้าเนาะญาติไลน์ก้าวมาซิโลสุตองยินเนี่ยเป้ญา9นาทีคွဲจ้ายินไลฟ์นี้เปลี่ยนลาเข้าไปมั้ยเออญาติจ้ายินปฐมอุซงเล็กก่อเลยยินจ้าไปมั้ยเนาะเล็กก่อเด้มาเล็กก่อเด้มาพารองอ่ะရေလိုင်းရှိတယ်ရေလိုင်းကြဘူးရှိတယ်လက်ကော်အချွန်းရှိတယ်လက်ကော်ဗာလဲကန်းကော်ပန်းပွင့်ရှိတယ်နောက်ထပ်လက်ကော်ရဲ့အစ်စ်ရောက်တည်ရဲ့နမူနာတစ်ထည်လောက်အပြင်ရောက်သွားပြီလားနမူနာပြမယ်လက်ကော်ရဲ့အစ်စ်ရောက်ထားတယ်တော်ဈေးမတူဈေးမြင့်တယ်တစ်ဖိုင်းတစ်ခိုင်းနှစ်ပွင့်ဟလားအော်ခုလက်ကျကျလေးဝရေးနှစ်ပွင့်တန်းနဲ့နှစ်ပွင့်တန်းနဲ့ကာကျိုးဟလားแล้วก็เจ๊กูมาอติยောက်ดาชื่อญาติจ่ามายังมั้ยถ้าปะไปมั้ยถ้ากะโจ๊สว่าดาล่ะดา2ปอนด์1ปอนด์อ่ะหาเล็กก่อเลยอ่ะฉีเจ๊หมอเล็กก่ออติอติญาม้าเลโดเปลี่ยนยังมั้ยม้าริยอวิ่มแม่ญาม้าเลโดญาติจ่าเองอาม้าดิอติเลปะไปมั้ยคุณน่ะงาลายจ่าตั๋วโลไม่จ่ารอถ้ากะโจ๊ลูกขอเลยหว่าเล็กไข่เล็กไข่ปวยเล็กก่อเล็กก่อเจ๊แท้อ่ะอาม้าปုံแม่ยังน่ะเล็กก่อเจ๊3မျိုးมะล่ะฉีลายเยคั้นก่อเยအချွန်ရဲ့အဲ့ဒါတကွင်းကို12000အများဆေး19ဒီအားကြတော့အများဆေးက23500တကွင်းချင်းကို16500တော်လက်လီဆေးလက်လီတကွင်းချင်းဆေးကို16500ဒါလေးရမ်းလိုက်ငါ့ကိုနှစ်ခုလုံးချုပ်ထားလားအပွင့်ပဲချုပ်ထားလားအပွင့်ပဲချုပ်ထားဒါလေးချုပ်ထားနှစ်ပွင့်တစ်ခိုင်းနဲ့ချစ်စရာလေးဒါလက်ကော်ရရပဲတူအားကြတော့တူအားကြတကွင်းချင်းဆေးကို15500အများဆေးက12500เนาะถ้าญาติจ๋ายังส่งปะไปมั้ยอะคูรออาม่าไม่ปะรออาม่าบาอะแท้ชอกอะแท้โหอะแท้ชุบใส่หยองตั้วเสียฉิโลไอ้ยาโหงาลั้น90จออเวซอมูชุบยินอะเส้นมาปีโลลิตะหยอกได้ตั้วอ่ะเออนอกจากนี้มาซูไลฟ์ลีนายดอมั้ยญาติจ๋ามายังส่งปะไปมั้ยเนาะสายไลฟ์เนี่ยงาญาติดาลีอยู่มาล่ะดาลีก็บลา26500ดิแท้อ่ะแหละยังส่งโลชินะซูญาติจ๋ามาแท้ละจีเนาะอาม่าญาติจ๋ายังส่งจ้าดาเนี่ยเล็กก่อเฉยดิปอนเนาะเล็กก่อเฉยก็จ้ารอดิโลบีเมกนี่ป่าเด้ญาติจ๋ายังส่งจ้าไปป่ะมั้ยရှင်เนาะเดี๋ยวถ้าจะแท้
ချက်ရမယ်မလဲနှစ်ပွင့်တစ်ခိုင်နဲ့မန်းတစ်ခိုင်မှအပွင့်နှစ်ပွင့်ပွင့်နှစ်ပွင့်ပါလို့နှစ်ပွင့်တစ်ခိုင်နဲ့မရလဲစမ်းချင်းကဒီလိုအရှိမအရှိမဘေးမိတ်နဲ့အပွင့်အနောက်ကကျတော့ပပတ်လေရဒီလိုအပွင့်လေးတွေဟုတ်တယ်ကျွန်တော်ဒီလိုအရှိချမ်းကဒီဘေးမိတ်ဘေးကနေဒီလိုကတ်ချုပ်ရဆိုတော့လေနော်ရှိမှလို့အပွင့်လေးပါမှာဒီမှာလေးပတ်ပတ်လေအတွင်းနေအနောက်ဖက်တွေကကြတော့ဒီလိုတပွင့်လေးနော်ဒီထက်လည်းရောင်စုံညချမပြပေးမယ်နော်ညချမပြပေးမယ်ခုမဲလေးရှူမယ်နော်ထည့်လိုက်ပါရဲ့ညီမလေးကဲဒါဆိုလို့ရှိရင်လလလေးကြီးဖို့ကျွန်မဟုတ်ပါတော့ဒီတိုင်းပဲအခု live နောက်ဆုံးပြလိုက်လို့ဒါတည်ရလေဒီ live မကြည့်ရလို့ဆိုညချဘာရောက်မှလဲအမဗီဒီယိုလေးဓာတ်ပုံလေးဖာလေးရိုက်လိုက်အောင်မယ်ဆိုတော့အခု live ဒီနားလိုက်တော့မယ်ရှင်เนาะကျေးဇူးအများကြီးတင်ပါတယ်တပတ်ခါ hopefully ပေါ့เนาะတပတ်ခါရောပစ္စည်းရောက်လို့ဆက်ရောက်မယ်ဆိုရင်တော့18ရက်နေ့မှာဘောင်းချရပါမယ်ရှင်เนาะအဲ့ဒီ3ရက်2ရက်ရောက်ရင်လည်း2ရက်စာပေါ့เนาะ3ရက်ရောက်ရင်လည်း3ရက်စာပစ္စည်းအကုန်လုံးပေါင်းပြီးတော့ဘောင်းချဖွင့်ပြီးရောမှာပစ္စည်းပေါင်းဖို့ပေးမှာပါเนาะဒီနေ့ထားပါတော့ညီမလေးတို့ကအခုဟိုนี่แหละว่าอม่าย้อมเนี่ยละก่อเจ้3กวินแม้เวทาอ่ะณเพียงตะบักขาไลฟ์ชื่อเยอะบ่าวชามาพ่นขึ้น2เยอะอตรีมาปิสิแท้ยောက်โลญาติเลโลแท้ပြီးတော့3กวินแท้อยู่เลยสู้ไอ้ดีนี่อยู่ทาเนี่ย6กวินผอกเตยซิยาเนาะบ่าวชา3เยอะบ่าวชาบ่าวชาป้องพ่นပြီးมาบ่าวชาดูสิบ่าวชาเยนี่มา3เยอะสาป้องมาสู้တော့လက်ကားဆေးပေါင်းယူလို့ရပါတယ်လက်ကားဆေးကအခုဒီနှစ်ပန်းနှစ်ပွင့်ပါတာလေးက2500လက်ကားဆေးခုနကကြိုးဆိုတဲ့ဒူနာချိတ်လေးကကြတော့လက်ကားဆေးကို23500ပါနော်ဟုတ်တယ်ဆေး5ကွင်းထက်5ကွင်းဆေးโอเคဒါဆိုရင်ညစာမတွေ့ပါမယ်နော် See you အမလီတော့